အားလုံးမင်္ဂလာပါဒီနေ့ကဇူလိုင်လ19ရက်နေ့အာဇာနီနေ့ UK မှာတော့အပူဆုံးနေ့တနေ့ပေါ့တကဘာလုံး IT mass IT outage across the world ဖြစ်ပါတယ်ကျွန်တော်တို့ကတကဘာလုံးကကွန်ပျူတာတွေအကုန်အသုံးပြုကြတာเนาะ corporation ကြီးတွေအားလုံးပေါ့เนาะစီးရုံတွေဝန်ဆောင်မှုလုပ်ငန်းတွေလေချောင်းလေเนาะအဲ့ဒါအလုံးအသုံးပြုကြတာနောက်ပြီးဒီရုံးမြင့်တန်ကြားဌာနအတွေအဲ့လိုသုံးကြတဲ့ခါကျတော့ဒီအဓိကကတော့ဒီ cyber attack မဟုတ်ပါဘူးเนาะ cyber attack မဟုတ်ပါဘူးဟိုကျွန်တော် UK ဝန်ကြီးချုပ်ရုံးကလည်းကြေညာပါပြီဒါဒီ cyber attack မဟုတ်ပါဘူးဒါကဒီ company တစ်ခုရဲ့ software အလိုလျောက်ပေါ့ automatic update လုပ်တာဟိုမှာသူပြောတာတော့ cloud strike company ပေါ့เนาะသူကဒီ global ခင်ဗျာဒီ cyber security နဲ့ပတ်သက်တဲ့ software ပေါ့ဒီ software company ကသူကဒီ automatic ပေါ့เนาะသူရဲ့ကိုယ့်ရဲ့ computer တွေပေါ့တကဘာလုံးမှာရှိတဲ့လေပြန်တွေမှာရှိတဲ့လေစိတ်တွေမှာရှိတဲ့ computer တွေ company မှာရှိတဲ့ computer တွေပေါ့ software တွေအလုံး automatic update လုပ်တာ security ပေါ့လုံခြုံရေးအတွက် update လုပ်တာအဲ့ဒီ update လုပ်တဲ့အချိန်မှာ system crash ဖြစ်သွားတယ်။အဲ့တော့သူတို့ဘက်ကမှားယွင်းတယ်။မှားယွင်းတဲ့အတွက်ဒီ Windows software company ကဒီဘယ်လိုပြောမလဲ crash ဖြစ်သွားတော့ဗော။နှစ်ခု mesh မဖြစ်တော့ခါကြတော့အဲ့မှာယာယီဒီ computer တွေရပ်ဆိုင်သွားတာဗောနော်။ယာယီ computer တွေရပ်ဆိုင်သွားတယ်အဲ့ဒါတွေအားလုံးကိုအသုံးတကဘာလုံးမှာအသုံးပြုနေတဲ့ company ကြီးဖြစ်တာဖြစ်တဲ့အတွက်အဲ့ဒါတွေကိုအသုံးပြုနေတဲ့ company တွေရဲ့ computer တွေ server တွေအကုန်ရပ်သွားတာ။accident ဖြစ်တာပေါ့နော်ရတော့အခုကျွန်တော်တို့လေချောင်း line တွေအကုန် affect ဖြစ်တယ် passenger ရဲ့ information တွေယူလို့မရတော့ဘူးစေရုံတွေအားလုံးကလည်းကျွန်တော် data တွေအားလုံးယူလို့မရတော့ဘူးဟိုကျွန်တော်တို့ sky tv ပေါ့ sky tv ဆိုရင်လည်းတို့အဲ့ဒါကိုသုံးတာဖြစ်လို့ sky tv ကဒီ day line မှာထုတ်လွှင့်မှုပေါ့ခဏရက်သွားတယ် sky တော့ထိသွားတယ်တော့တော်တော်များများ company တွေအကုန်ထိတယ်ကဘာလုံးဆိုင်ရပေါ့နော်ဒါကတော့ဟိုကဘာနဲ့ဆိုင်တာပေါ့အဲ့ဒီ software ကိုသုံးတဲ့ company တွေအကုန်ထိတယ်အဲ့ရနေမှာကျွန်တော် UK နိုင်ငံမှာဆိုရင်ဒါ NHS service ကို IT ကိုပါထိတယ်ထိတော့အဲ့ဒီပြဿနာတက်တဲ့အချိန်မှာပဲကျွန်တော် GP စေကန်းသွားတယ်အဲ့တော့စေကန်းမှာငကိုတော့လို့ကျွန်တော် data တွေ computer ကြည့်လို့မရတော့ဘူးဆာရွက်နဲ့ချရေးရတယ်ကျွန်တော်ဘာဖြစ်လဲမေးတယ်သူကဆရာမအဆောက်ဆာရွက်နဲ့ချရေးတယ်ချရေးတော့ကျွန်တော်တို့ဟိုခေတ်ကအတိုင်းပဲဆာရွက်နဲ့ချရေးတယ်ချရေးပြီးတော့ဆရာမကျွန်တော်ကိုဒီ CT scanအဲဘယ်မှာဟိုအထရာဆောင်းရိုက်ဖို့ညွှန်ရပါလေအဲ့တော့ तू အဲ့ဒါကိုချကြည့်ရတယ်အထရာဆောင်းကိုညွှန်ရမယ်အဲ့တော့ကျွန်တော်ပြောလိုက်တယ်ကွန်ပျူတာပြန်ကောင်းမှ तू အဲ့ဒါတွေအားလုံးကိုညွှန်လို့ရမှာပေါ့ကွန်ပျူတာထဲမှာရိုက်ထည့်ပြီးတခြားဌာနကိုညွှန်ရမှာအဲ့တော့ तू ကလည်းအဲ့ဒီကွန်ပျူတာကိုဖွင့်လို့မရဘူးအဲ့တော့ NHS ကနေပြီးတော့ IT server ကနေတစင်တာတွေအားလုံးသူတို့ဇက်တိုက်ညွှန်ကြမှာပေါ့အဲ့တော့အဲ့ဒါမျိုးတွေနေဘယ်လိုပြောမလဲအနှောက်ယှက်ဖြစ်တာပေါ့ crowd နော် crowd strike ကဖြစ်တာအဲ့တော့ crowd strike ကလည်းသူတို့အဖြစ်လဲဆိုတော့သူတို့တည်သွားပါပြီ။အေးပြဿနာကိုဖြေရှင်းလုပ်ပြီးပါပြီ။ဒါပေမဲ့အချိန်တခုယူရမှာအဓိကကတော့အားလုံးသိတဲ့အတိုင်းပဲလေစိတ်တွေမှာ online check-in လုပ်တာတို့ data check-in လုပ်တာတို့ထိုင်ကိုစီးယူရတာတို့ဒါတွေပေါ့။အခုကျွန်တော်တို့ဆိုလည်းအခုစေကန်းတော့data တွေပေါ့။ကျွန်တော်ရဲ့ data တွေကျွန်တော်ရဲ့အချက်လက်တွေအဲ့ဒါတွေအားလုံးတခုမှ computer အလုံးမလုပ်တော့တာအဓိကကတော့ပြောချင်တာ computer system crash ဖြစ်သွားတာ။အဲ့ဒါနဲ့ပတ်သက်ပြီးအဓိကလေး airline တွေပေါ့။ဒါပေမဲ့နိုင်ငံတိုင်း airline တော့မဟုတ်ဂျာမနီကဖြစ်တယ် UK ကဖြစ်တယ်အိန္ဒိယမှာဖြစ်တယ်တချို့ US မှာလည်းဖြစ်တယ်အမြဲအားလုံးတော့မဟုတ်ဘူးပေါ့အဲ့ဒီ software ကိုသုံးတဲ့ company အားလုံး crash ဖြစ်တာအဲ့တော့သူတို့ချက်ချင်း computer company ကပြန်သွားပြောချင်တာကဘာကြီးကကျွန်တော်တို့ကဒီစနစ်တွေကိုဟိုမိခိုနေရတာဖြစ်တဲ့အတွက်ဒီစနစ်တွေတကူဖြစ်တာ ਨੇ ဖြစ်တာပြောချင်တာ cyber attack လည်းမဟုတ်ဘူးဘယ်သူမှလည်းတိုက်ခိုက်တာမဟုတ်ဘူးတရုတ်နယ်လည်းမဆိုင်ဘူးသူကသူ company က software automatic update ပြည့်ရင်းနဲ့ဟိုမတော်တဆ incident ဖြစ်တာဒါပေမဲ့အဲ့ဒီ incident ကတကဘာလုံးကို combat ဖြစ်တာဒါကြောင့်ကျွန်တော်တို့တွေက machine တွေကိုအရင်မှီခိုနေရတာဖြစ်တဲ့အတွက် machine တွေဒုက္ခပေးရတယ်ကျွန်တော်တို့ကဒုက္ခကျွန်တော်တို့ဘဝရေးဥသားရနေတာ globalization တွေဖြစ်နေတာအဲ့ဒါတွေအားလုံးကဒါတွေနဲ့အများကြီးပတ်သက်မှီခိုနေတယ်ဆိုတာဟုတ်လားနောက်ထပ်သင်ခန်းစာအကောင်တစ်ခုပေါ့အဲ့တော့ဒါလေးကိုကျွန်တော် airport across the world affected by IT outage ကဘာလုံးမှာရှိတဲ့ airport အားလုံးက affect ဖြစ်ပါတယ်တဲ့เนาะအဲ့တော့
ကျွန်တော်အခုပဲဖုန်း S23 လေးရ S23 ရဲ့တက်သေးလေးကိုကျွန်တော် data တွေ transfer လုပ်နေတယ်ဟုတ်ကဲ့ဖုန်းအဟောင်းတော့တလုံးပါနေအဲ့တော့ဖုန်းတလုံးအတစ်ထက်ရတာပေါ့နော်ဟိုဖုန်းလေးရတော့သွားပြီဟိုဖုန်းလောကဒီမှာကျွန်တော်ပြမယ်လုံးဝ deck ဖြစ်သွားတာမလေးလုံးဝ deck ဖြစ်သွားတာဒီမှာဟိုကျွန်တော်ဒီမှာနှိပ်ပြမယ်ပါဝါကိုပါဝါကိုနှိပ်တယ်ဘယ်လိုမှမတက်ဘူးလုံးဝကိုတက်ဖြစ်သွားတာပြီးတော့ဒီမှာကျွန်တော်တချို့ပြောသလို lower volume key နဲ့ဒါနဲ့တပြိုင်တည်းနှိပ်တယ်ဒါလည်းပြန်မတက်ဘူးကြောက်ချင်တာကဒီ Android software ကလုံးဝပြန်မပွင့်တော့ဘူးအဲ့ဒါတချို့ကပြောတယ် upper volume key နဲ့ဒီ power button နဲ့နှိပ်တယ်ဒါလည်းမတက်ဘူးအော် charging လောက်လိုက်ရင်လည်းဘာမှမမြင်ရဘူး။ဒီမှာ charging ထည့်လိုက်ရင်လည်းဒီမှာဒီအလင်းရောင်လေးမမြင်ရဘူး။လုံးဝကို completely black ဖြစ်သွားတာ။အဲ့တော့ပြောချင်တာကဤပညာကိုမှီခိုတာဖြစ်တဲ့အတွက်ဒီပြဿနာကလူတိုင်းကြုံမှာမကျွန်တော်ကိုယ်တိုင်အခုကြုံတာလေ။အခုတော့ဖုန်းအသက်တလုံးလေးယူလိုက်ရတယ်။အဲ့ဒီဖုန်းလေးကိုအခု transfer data လုပ်နေတယ်။ software တွေ app တွေပေါ့နော်။အဲ့တော့ကျွန်တော်တို့ကနီးပညာခေတ်ကြီးမှနေတာဖြစ်တဲ့အတွက်နီးပညာကအလွန်အမတန်ရေးချီပါတယ်เนาะအခုဒါအားလုံးနဲ့ဆက်ဆက်နေတာလीကဘာကြီးကဆက်ဆက်နေတာလीဟိုဘာမှမသုံးတဲ့နိုင်ငံကတော့ဘာမှမရှိဘူးเนาะအဲသူတို့ banking system တွေလည်းဖြစ်တယ်လို့ပြောတယ်တချို့ banking system တွေဘာမှပတ်စံထုတ်မပြဘူးဆိုတော့ data မှမရှိအကောင့်တွေမှမရှိကျွန်တော်တို့အားလုံးကအကုန်လုံး computer ထဲမှာရှိနေတာလीဘယ်သူကပတ်စံဘယ်လောက်ရှိလဲအခုခေတ်ကလို့ဒီသူတို့က ledger ခေါ်တော့ဗော ledger ကြီးနဲ့ရေးပတ်တာမှမရှိတာတော့ပို့ပြီးတော့မြန်ဆန်လာတော့မှန်တယ်အခုလို့ဒါပေမဲ့အားလုံးကဝမ်းနေစရာကောင်းတာကဒီ Microsoft ဆိုတဲ့ Windows တစ်ခုပဲမိခိုးနေရတယ်ဒါကြောင့်လေ Bill Gates ကကမ္ဘာမှာချမ်းသာဆုံးဖြစ်နေတာပြောချင်တာ globalization ဆိုတဲ့ဟိုနိုင်ငံတိုင်းကအစိုးရတွေကအစားပေါ့နော်ဒီလူတွေကိုကြောက်နေတာဘာလို့ဆိုဒီလူတွေကဒီလူတွေကိုတနိုင်ငံတကမ္ဘာလုံးကဒီစနစ်ကိုသုံးနေရတာ Windows software ကြီးတခါအခုဆိုလေ cloud site လိုဟာမျိုးပေါ့နော်တို့ကဒါဒီဘယ်လိုပြောမလဲID ပေါ့ဒီ ID security software ဒီအဲ့တော့ဒီကမ္ဘာကုမ္ပဏီကြီးနှစ်ခုကိုပဲကမ္ဘာကြီးကမိခိုးနေရတာအစိကဲကတော့ဘာမှမဖြစ်ပါဘူးတင်းတင်းလေးဒီမှာအနာလေးအကျိတ်လေးပြလို့သာပြရတာအသက်ကြီးလာပြီလေအဲ့တော့သူကတော့ ultrasound လေးရိုက်ကြည့်မှာပေါ့ဒါပါပဲအဲ့တော့ဘာမှအထူးထွေမဟုတ်ပါဘူးအကျိတ်ဖြစ်လို့သာပြရတာပေါ့အဲ့သူကတော့ထုံးစံအတိုင်းပေါ့ ultrasound ရိုက်မှာအဲ့တော့သူကအာဂျင်ရိုက်ပြီးမြင်ဒါပေမဲ့အထရာဆောင်ရဲ့ဘုတ်ကင်တင်လို့မရဘူးကွန်ပျူတာပြက်တယ်စစ်ဆန်ပြက်အဲ့တော့ပြောချင်တာကကျွန်တော်တို့အားလုံးဟာတကဘာလုံးအခုကနေစီမချဘူးဒီကွန်ပျူတာကိုတော့သုံးတဲ့ခါကျအဲ့ကွန်ပျူတာကဘယ်သူပိုင်တယ်လဲဘယ်သူကလေဆိုတော့ဘီဂိတ်ကပိုင်တာလीဒီ Microsoft Windows ကိုဘယ်သူမှကျော်လို့မရဘူး Microsoft Windows တစ်ခုဖြစ်အကုန်ဒုက္ခရောက်စစ်ဆန် crash ဖြစ်တာအခုဆိုလေ cloud site ဖြစ်ရင်အခုပြောရအောင်ကျွန်တော်တို့ကတူဦးတယောက်တည်းဒီ set တစ်ခုပုံပေါ်သတ်မိတည်နေရတာတော်တော်လေးတော့စိတ်ဝင်စားစရာကောင်းတယ်နော်ဟိုကဘာကြီးကသူ software တစ်ခုတည်းသုံးနေရတာလေစိတ်ဒိတ်တွေတော့မရှိဘူးမဟုတ်တော့ telephone ဆို android software ပေါ့ဒီ android software တစ်ခုတည်းကိုလည်းမှီခိုနေရတာလေစိတ်ဒိတ်တွေမရှိဘူးတခါဟိုဝင်မော်ဟိုဗာလေဟို apple ဆိုလေ apple i drive ကိုမှီခိုနေရလေစိတ်ဒိတ်တွေမရှိဘူးနော်ကဘာကြီးကဘယ်လိုပြောမလဲအားလုံးကို monopolize လုပ်ထားလိုက်အဲ့တော့အဲ့လူတွေကဘလောက်ပွင့်လင်းမှုရှိတယ်လဲဘလောက်မြင်သာမှုရှိတယ်လဲဆိုတာပဲဒါပေမဲ့သူတို့ကမတရားမလုပ်ရင်တောင်အခုလူမျိုးသူတို့ရဲ့အမှားတစ်ခုကြောင့်အကုန်လုံးဒုက္ခရောက်နိုင်တယ်ဆုံးရှုံးမှုတွေအကြီးကြီးဖြစ်နိုင်တယ်ဒါလေးကိုကျွန်တော်က update လေးလုပ်ပေးတာပါအဲ့တော့ပြောချင်တာကကဘာကြီးကကျွန်တော်တို့အားလုံးကိုမှီခိုနေရတယ်ဘယ်မှာမှီခိုနေရလဲနီးပညာမှာမှီခိုနေရဒါဒီနေ့ကဘာကြီးမှာလက်တွေ့ထပ်ဖြစ်လိုက်တယ်နောက်သူတို့လည်းဒီမှာပြောနေကြပါတယ်ဒါကြီးကသိတော့အဓိပ္ပာယ်မရှိဘူးပေါ့နော်အဲ့တော့ဆုံးရှုံးမှုတွေအများကြီးရှိတာပေါ့နော်လေးပြန်နေ airline ရှိတယ် media တွေ bank တွေအားလုံး affect ဖြစ်တယ်အဲ့တော့ဆုံးရှုံးမှုတွေအများကြီးရှိတယ်ဆိုတော့အရင်တော့ခဲ့လို့ ledger ခဲ့မှာမဟုတ်တာဟုတ်ရမလားအဲ့တော့ပို့ပြီးတော့အခက်ခဲဒီဖြစ်နိုင်တာပေါ့နော်ဤပညာနဲ့အတူကောင်းကျိုးနဲ့အတူဆိုးကျိုးပေါ့ဤပညာရဲ့ side effect ဆိုတာဒါကိုပဲပြောချင်တာအဲ့တော့အရာရာတိုင်းမှာအဆိုးကျိုးနဲ့ကောင်းကျိုးကအမြဲတမ်းနှိုင်းယှဉ်နေပြီးတာပါနော်အဲ့ဒါကိုကျွန်တော်တို့ကလက်ကိုလက်ခံထားမှာကျွန်တော်ဤပညာကိုအားကိုးလို့မရရင်လေဤပညာကိုမှီခိုတာပေါ့အားကိုးတာမဟုတ်မှီခိုနေရတာကျွန်တော်တို့ဘဝကဤပညာပဲ
ခုကျွန်တော်ဘာသူဆိုတော့ passport ဆိုတာ data ထဲမှာရှိတာကွန်ပျူတာထဲမှာရှိတာဒီ chip ပြားလေးထဲမှာရှိနေတာအဲ့တော့အဲ့ဒီ chip ပြားလေးကနေကျွန်တော်နာမည်ကိုအမျိုးမျိုးပြောင်းလို့ရတယ်ကျွန်တော်ရဲ့ background ကိုအမျိုးမျိုးပြောင်းလို့ရတယ်ဟိုကျွန်တော်တို့ရဲ့အရှိတရားတစ်ခုကိုဒီ data တွေနဲ့အကုန်ထိန်းချုပ်ထားတာအဲ့တော့ဒီ data security လို့ခေါ်တဲ့ဒီအချက်လက်တွေကာကွယ်ဖို့ဆိုတာအလွန်အမတန်အရေးကြီးတယ်တို့မြန်မာနိုင်ငံမှာလို့ဆက်အနာရှင်ခင်မှာဆိုရင်ဒါအလွန်အမတန်စိုးရိမ်ဖို့ကောင်းပါတယ်အဲ့တော့အလွန်အမတန်စိုးရိမ်ဖို့ကောင်းပါတယ်အဲ့တော့ဆိုလိုချင်တာကကျွန်တော်တို့ကဤပညာကိုပဲခေအကြီးရကိုမိခိုးနေရတာလေသူတို့မိခိုးတော့ကိုလဲလိုက်မိခိုးရတာဟုတ်တယ်မလားကဘာကြီးမှဒီထဲမှာပဲစီးမျောနေရတာလေအခုဆိုရင်ကျွန်တော်ဗန်ဒီရဲ့အချက်လက်တွေနော်ဟိုဈေးရောင်းဆိုးပဲလုပ်တဲ့ stock market ရဲ့အချက်လက်တွေအစိုးရရဲ့အချက်လက်တွေအီးမေးတွေသိတယ်မလားအားလုံးဒါတွေနဲ့ပဲလုပ်နေတာနော်တယောက်ဖုန်းပြောနေတာတွေကျွန်တော်လူကြီးတွေရဲ့ဖုန်းပြောတဲ့စကားတွေကြားဖြတ်နားတောင်တွေခိုးနားတောင်တွေ data တွေပောက်ကြားနေတာတွေနောက်ပြီးတော့အခုအင်ဒီတာတွေကိုတယ်လီဖုန်းထဲမှာခိုးပြီးတော့နားထောင်နေတာတွေတယ်လီဖုန်းထဲကနေခဏတော့ကမာလို့ပြောတဲ့ဒီ virus တွေထည့်ပြီးတော့ဖြစ်စီးနေတာတွေ data တွေခိုးနေတာတွေအဲ့တော့ဒီတီထွေမှုနောက်ပိုင်းကနေဖြစ်လာတဲ့အရာတွေပဲအဲ့တော့ကာကွယ်မှုတွေဖြစ်ပြတီးစီးမှုတွေဒါတွေအလုံးကကျွန်တော်တို့လက်ကိုလက်ခံရမှာအဲ့တော့ပေးကြာတစ်ခုကဒီနေ့ဒါမျိုးဖြစ်သွားတာကိုကြည်ကျင်းရပြီကျွန်တော်တို့ဘာမှမသေးကြဘူးကွာဒီမှာသေးကြတယ်ဆိုတော့ဘာမှမရှိဘူးအခုပဲကြည့်လေကျွန်တော်ပြောသလိုကျွန်တော်ဖုန်းကြီးကိုဒီ blind ကြီး black ဖြစ်သွားတယ်မကြည့် blind ကြီးဒီဖုန်းနဲ့မိခိုးပြီးတော့အလုံးလုံးနေတာဒီဖုန်းလေးနဲ့ဈေးဝယ်လိုက်ဒီဖုန်းလေးနဲ့ဒီထဲမှာယထာစီလိုက်ဒီဖုန်းလေးနဲ့ဘန်တွေပတ်စံတွေပြောင်းလိုက်ဒီဖုန်းလေးနဲ့ကိုမှတ်ချင်တာမှတ်ထားပြီးတော့ကိုအုံနောက်မှာမှတ်မရဘူးမှတ်ထားလိုက်အဲ့ဒီနေ့ကအလုပ်ထဲမှာဒီဖုန်းကဓာတ်ကနေဖြတ်ကနေပြက်လဲပြက်သွားဘာလုပ်လို့ပါကောင်းမှတော့မသိတော့ဆက်သွယ်လဲလုံးလို့မရဘူးဒီထဲမှာ data တွေလဲလုံးမရဘာမှမမှတ်ပြီးတော့အရေးကြီးတာပတ်စံလည်းမရှိဘူးမနဲ့မဆိုင်ပါဘူးဆော့ဝဲလုံးကတောင်းပါလားဘက်ထရီလည်းမဟုတ်ဆိုင်လည်းပုတ်ပြီးပြီဆိုင်ကလည်းမပြေနိုင်တော့ဘူးပြောတယ်လုံးဝတက်ဖြစ်သွားတာ screen လဲဖို့လဲစူးစမ်းပြီးပြီမရဘူးလို့ပြောတယ်ဆိုင်က screen လဲမယ်ပေါ့နော် screen ထိသွားတယ်ဆိုလဲဖို့စူးစမ်းတာလည်းမရဘူးဖြစ်တတ်တယ်လို့တော့ပြောပါတယ်ပြောချင်တာအခုလိုပဲလေဒီ Android software က recovery လဲပြန်မရဘူးလုံးဝအခုက Microsoft ကပြန်လို့မဟုတ်ဘူးခင်ဗျအဲ့ဒီကတော့ Cloud Strike ဆိုတဲ့ကုမ္ပဏီကပြန်လို့ရသွားပြီအဖြေတွေ့သွားပြီသူတို့ပြန်ပြင်လိုက်ပြီလို့ပြောတယ်ဒါပေမဲ့ကျန်တဲ့ဟာတွေအားလုံး reboot ပေါ့ reboot ဆိုတာက system reboot လုပ်ရမှာလေဟိုတူးတဲ့ဥစ္စာကတော့ကိုယ့်ကွန်ပျူတာကိုပြန်စရမှာကွန်ပျူတာ power ပိတ်လိုက်ဖွင့်လိုက်ပြန်လုပ်ရမှာဒါပေမဲ့လေစိတ်လိုနေရာမျိုးကကြတော့ကွန်ပျူတာအလုံး50ရှိတယ်တချို့ corporation ဘန်ကြီးအလုံး100 200အဲ့ဒါမျိုးတွေဟိုမှာကျွန်တော်တို့ NHS ဆိုရင်တနိုင်ငံလုံးမှာရှိတာနဲတဲ့ကွန်ပျူတာအဲ့ဒါတွေအားလုံးသူတို့ကတစင့်စင့်ပေါ့သူတို့သက်ဆိုင်ရာဌာနတွေဝန်ကြီးဌာနတွေသူတို့ corporation ကြီးတွေ company ကြီးတွေကသူတို့ရဲ့ IT department ကနေပြီးတော့အစင်းစင်းညွှန်ကြားမှာပေါ့အဲ့တော့တဖြည်းဖြည်းတဖြည်းဖြည်းတော့အချိန်ပြန်ယူရမှာပေါ့ပြန်ကောင်းသွားမှာဒါပေမဲ့အခုလောလောဆယ်ကျွန်တော်တို့ဟို operation တွေပေါ့ data operation တွေခွဲစိတ်ကန် operation တွေကျွန်တော်တို့လူနာကြည့်တာတွေဘန်မှာပတ်စံထုတ်တာတွေနောက်လေစိတ်မှာလေပြန်တွေတက်တာတွေစင်းတာတွေနောက် passenger information တွေ check in လုပ်တာတွေ check out လုပ်တာတွေတော့လေပြန်မော်တက်ဖို့တန်းစီအဲ့ဒါတွေအားလုံးအကုန်နောက်ဆက်ဖြစ်သွားတာပေါ့အဲ့တော့မသေးကြတော့အကုန်လုံးရက်လိုက်ရတော့ပေါ့အဲ့တော့မှန်ပါတယ်တော့ data အချက်လက်ရတော့ဟိုဖုန်းကလည်း SH ဆိုတော့တိတ်တော့မတန်တော့ဘူးတက်ပြေလို့လင်း900တောင်းမှဆိုလည်းမပြေနိုင်ဘူးလေဟိုနေ့ရတော့ screen လဲတာ130ပေါ့ဒေါ်လာနဲ့ဆို200နီးပါးတောင်းတယ်ကျွန်တော်ကလဲမယ်ဆိုပြီးပြောလိုက်တာတော့သူတို့မလုပ်ပေးနိုင်ဘူးလေဟောအဲ့ဒါမဟုတ်ဘူးအဖို့တလုံးအသေးယူလိုက်ပါပြီ Samsung S23 လေးပေါ့အသေးလေးပေါ့အဲ့တော့ဈေးပေါ်ပေါ့နော်ဈေးပေါ်တာယူတာပေါ့ပေါင်400လား900လားမသိတန်းတယ်လို့တော့ပြောတယ်လာပြီးပေးတာပါတလားမှာ12ကျက်လား13ကျက်လားဖုန်းအသက်တော့မဝင်နိုင်ပါဘူးနော်ကျွန်တော်တို့လာပြီးပဲသွားတာပါဘာသာတော့ကျွန်တော်သုံးနေတဲ့ EE ကုမ္ပဏီကနေပြီးတော့မှားလိုက်ရပါတယ်သူတို့စီမှာကျွန်တော်က customer service ရှိနေပြီလေအဲ့တော့သူတို့စီကနေပေါ့သူတို့ဒီမှာကတော့ upgrade လုပ်တာခေါ်ပေါ့သူက lock ဖြစ်တယ်လေသူတို့စီအဲ့လိုဝယ်လိုက်ရင် EE ကအကျွေးနဲ့ရောင်းတာပေါ့အဲ့တော့သူတို့ရဲ့ SIM card ကိုနှစ်နှစ်သုံးရမယ်ပေါ့နှစ်နှစ်အတွင်းမှာအဲ့ SIM card ကတခြားသောသုံးလို့မရသူဖုန်းမှာပဲသုံးလို့ရ lock လုပ်တာပဲဒါမျိုးပေါ့နော် lock ဖြစ်နေတာပေါ့အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပါအဲ့တော့
ဆိုလိုချင်တာကကျွန်တော်ဒီမှာ upgrade လုပ်နေတယ်အဲ့တော့ဖုန်းလေးဒီမှာချစ်စရာလေးပါအသေးလေးအသေးလေးသူ upgrade လုပ်နေတယ်ဆိုလိုချင်တာက iPhone ရင်တော့အသုံးဘူးတယ် iPhone မကြိုက်ဘူးဒီ iPhone ကသူအဲ့ဒီသူ software ကြီးပဲတစ်ခုပဲသုံးရတာတော့သူ ਨੇ လောက်ရတာအရင်စိတ်ရှုပ်တယ်အကြောင်း iPhone မသုံးတာ iPhone ရှိတယ် iPhone account လည်းရှိတယ်အရင်ကသုံးမှုတယ်နောက်ပိုင်းမကြိုက်ဘူးအဲ့ App Drive ကိုပို့သဘောကျတယ် App Drive ထဲမှာလည်း Samsung ကိုပို့သဘောကျတာပေါ့နော်ကိုသုံးနေကြလို့ပေါ့ဟော Samsung အပြည်တော့ပေါ့ကိုရီးယားလေး iPhone ကိုမကြိုက်ဘူးကျွန်တော်ကအဲ့ဒီ iPhone 8 account ကြီးနဲ့သူကအဲ့ဒါကြီးကိုမောင်းပိုင်စည်းထားတာကြီးကိုသိတဲ့ပုံမကြဘူး။ဒါပေမဲ့ Android လဲ Google ကမောင်းပိုင်စည်းထားတာပါပဲ။တူတူတော့တူတူပါပဲ။ဒါပေမဲ့ iPhone ကနည်းနည်းလေးဒီဇာလန်ရှိတယ်။နော်။သူ email ပေါ့နော်။အဲ့ဒီအောင်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်။ဒီနေ့ကဟို Global ID outrage ဖြစ်သွားတာပေါ့။အဲ့တော့အဲ့ကျွန်တော်ကတော့ဒီ iPhone ကိုမကြိုက်ဘူးကျွန်တော်ရင်း iPhone ရှိတယ်အိမ်မှာလည်းရှိပါတယ် iPhone မသုံးတော့နော် S21 ရှိတယ် S21 ကကြီးလွန်တယ်အဲ့လိုဒီပိုင်းသွားရင်ထည့်ရတာရမ်းကြီးတယ်အဲ့ကြောင့်တည်တည်လေးပဲလိုချင်လို့ဟိုကခေါက်ဖုန်းလေးလည်းရတယ်ဒါပေမဲ့ခေါက်ဖုန်းလေးကြတော့ကာဘာလေးနဲ့ဆိုအလုပ်ရှုပ်တယ်ဒါအလုပ်ထဲမှာအကျန်းသုံးတယ်ပေါ့နော်ကိုလိုချင်တဲ့ဓာတ်ပုံလေးကြီးရိုက် save လုပ်တာရှိတယ်ပေါ့အလုပ်နဲ့ပတ်သက်တာအဲ့ဒါကြောင့်အမှန်တော့ဘယ်ဖုန်းကြီးအကုန်ကောင်းပါလေကြီးလေကောင်းလေပေါ့နော်ဒီမှာဆို S20 ဒီရှိတယ်အကြီးရှိတယ် S23 ဒီမှာအကြီးရှိတယ်ဒါပေမဲ့အဲ့ဒါကမတုံးတာများတယ်အရန်ထားတာလားအဲ့ဒါကြောင့်ဖုန်းကအရန်တော့ရှိတယ်ဒါပေမဲ့ကြီးတော့ကိုင်းရတာအဆင်မပြေဘူးဟိုအိတ်တဲ့ထည့်ရတာလည်းအဆင်မပြေဘူးဘာများထူလဲလို့ကြည့်မလို့ပါအဇနီဒီအခမ်းအနားတွေပဲတွေ့ပါတယ်တော့ဒီမှာအဇနီဒီအခမ်းအနားတွေကြီးပဲတနိုင်ငံလုံးလောက်ကြတာသတင်းတွေမှာပေါ့နော်တိတ်တီနဲ့လာရှိုးမျိုးပြင်ကိုတဲ့ဘုံကျဲတယ်လိမ့်ပြန်တယ်ဒီဘေးကြီးမှလည်းဝင်တိုက်တယ်တဲ့ပလဲမှလည်းခန္ဓာလုံးတယ်ညောင်မှလည်းဝင်တိုက်တယ်တဲ့တဝဲမှလည်းခန္ဓာလုံးတယ်ဒီဘေးကြီးမျိုးပေါ်ရှိရဲစကန်ထွေအယုံနဲ့အထကကြောင့်ဆက်ဆွဲစစ်သားများဝင်တော့တယ်ဒီဘေးကြီးမှတော့မျိုးပေါ်ကိုဝင်တိုက်နေပြီမျိုးပေါ်တက်ပေါ်စနေပြီပေါ့နော်ဒီဘေးကြီးမျိုးမှမျိုးပေါ်မှာရှိတဲ့ရဲစကန်တွေထွေအယုံတွေကိုပြန်စနေပြီသကိုင်းမှကိုမျိုးသိမ်းတိုက်ပွဲတွေစနေပါပြီနော်ဝင်တိုက်နေမုံရမာလုပ်တဲ့အာဇာနည်ကြီးအခမ်းအနားကတော့အကြီးကျယ်လုပ်တာပဲ။ဒါမုံရကတော်တော်လေးလွတ်လပ်နေပြီ။မုံရကပကပကရဲ့အာဇာနည်ကြီးလုပ်တယ်။ရွှေဘူညောင်ကိုင်းရွာမှာလည်းစစ်ကောင်စီနေထိုင်ရအောင်ပုံကျဲတယ်တော်တော်များတဲ့။ပေါ့မြို့မှာလည်းအာဇာနည်ကြီးအခမ်းအနားလုပ်တယ်။တရင်တိုင်းမှာဘာကသာအဖွဲ့ချုပ်ကလည်းအာဇာနည်ကြီးအခမ်းအနားလုပ်တယ်။ U3 Generation ZPDF ကလည်းအာဇာနည်ကြီးအခမ်းအနားလုပ်တယ်။အမတ်စစ်သေးသေးသာပြည်သူ့ခရိုင်မုံရအမှတ်စနစ်တက်ရင်ကလည်းအဇန်ဒီနေထိုင်မှရွှေဘူမာလည်းလုပ်တယ်မုံရခဲအမှတ်9တက်ရင်အဇန်ဒီနေအလေးမှတ်ခန္ဓာကလေးခဲရဲ့အမှတ်17တက်ရင်ကျွန်တော်တို့မှာတက်ရင်နေအများကြီးပဲဟုတ်သူတို့အကုန်မကြည့်ကြတာဗျဒါအတက်ရင်နေအများကြီးပဲစာလင်းကြီးမျိုးမှာအဇန်ဒီနေထိုင်မှပြည်သူ့ကာဝေးတက်မလို့တောင်ပိုင်းစစ်သေးတာအထူးသေးတာဆို SOF ကလည်း98ခုနှစ်အဇန်ဒီနေခန္ဓာမုံရမှာလည်းအာဇာနဲ့အထိမ်းအမှတ်လေးပဲအခမ်းအနားလို့ရန်ကုန်မှာလည်းပြည်သူတွေကဝန်ထဲကြီးကားဟွန်းရှင်းကားဟွန်းတီးပြီးတော့လုပ်တယ်တဲ့မုံရခဲအမှတ်ကိုတက်ရင်အာဇာနဲ့ခင်အတက်ရင်နေအများကြီးပဲလောင်းလုံးမျိုးနဲ့ပါကဖားကလည်းအာဇာနဲ့နေခမ်းအနားလုပ်တယ်ကောင်းလင်းမျိုးနဲ့အာဇာနဲ့အထိမ်းအမှတ်နဲ့အလေးပြုခမ်းအနားလုပ်တယ်တ
တိတ်တီမျိုးနဲ့မျိုးမစည်းကိုစစ်တပ်ကလေးရင်နဲ့ပုံချေပေါင်ရပုံချေကြောက်ဖြစ်အရက်သားပြည်သူ SNLD စီယိုရေးမှုနဲ့တွဲပဲ့တွင်မှုဆိုင်ထုံးကြည်ကြာဆုံးသွားတယ်တဲ့တန်းစင်မျိုးနဲ့မှာလည်းကြီးရွာတရားအာဇင်နေအခမ်းအနားလုပ်တယ်96ဆိုကြ PDF တောင်ပိုင်းကလည်းနောက်တန်းရဲပေါ်များအာဇင်နေအထိမ့်မဲ့အခမ်းအနားလုပ်တယ်ဘူးတလင်မျိုးမှာလည်းအာဇင်နေအခမ်းအနားလုပ်တယ်ပြည်သူ့ကာကွယ်တပ်မတော်မုံရခဲ့ရဲ့အမှတ်9တည်ရင်ဟာတည်ရင်เนี่ยအများကြီးပဲလားကနာ17တရော9တရော Aung San Suu Kyi ASF ကလည်းအာဇင်နီအထိမ်းမှလုပ်တယ် viewer 50နှစ်စစ်ကြောင်းနဲ့ရွှေဘူခရိုင်အမှတ်9တည်ရင်ရဲဘော်များလည်းအာဇင်နီခရိုင်အားလုပ်တယ်ဟာတည်ရင်เนี่ยများလာကြီးလားပခုတ်ကူမျိုးเนี่ยအမှတ်15တည်ရင်ဟာပခုတ်ကူမှာလည်း15တည်ရင်15တောင်ကြီးတယ်အားအများကြီးပဲလားဟာပခုတ်ကူခရိုင်မှာအမှတ်14တည်ရင်အစလေးတရင်ကလည်းလုတ်တယ်တရင်85နေပြည်တော် PDF ကလည်းလုတ်တယ်ဟာရွှေဘိုမှာအမှတ်18တရင်များဟာရွှေဘိုမှာတရင်က18ရင်းတော့ရှိတယ်ပေါ့အခမ်းအနားလုတ်တယ်တရင်တိုင်းမျိုးနယ်ပြည်သူ့ကာကွယ်တပ်ဖွဲ့လည်းအာဇာနည်အခမ်းအနားလုတ်တယ်လောင်းလုံးမျိုးနယ်ကလည်းလုတ်တယ်ဂလုံစစ်ကြောင်းကလည်းလုတ်တယ်ဟာဂလုံစစ်ကြောင်းဦးတနည်းကပဲတင်းနေစင်ခံမှန်းလုတ်တယ်SSRY Eagle Force ရဲဘော်တွေကလည်းလုပ်တယ်ဟာမင်းဘူးခရိုင်အမှတ်9တက်ရင်ဟာမင်းဘူးမှာတော့အမှတ်9တက်ရင်ရှိတယ်ဆိုတော့တက်ရင်တွေအများကြီးပေါ်တာဆိုရင်မင်းဘူးခရိုင်အမှတ်9တက်ရင်ရင်းမာဘေးခရိုင်တက်ရင်35ဟာရင်းမာဘေးမှာတက်ရင်35ရှိတယ်ဆိုတော့ရင်းမာဘေးမှာတက်ရင်ပေါင်း35ရှိတယ်ဆိုတော့အဓိပ္ပာယ်လားတက်ရင်35တက်ဖွဲ့မှာရဲဘော်များအာဇာနည်တွေခံရတာလို့တရချောင်းမျိုးနယ်မှာလည်းလုပ်တယ်။စာလင်ကြီးမျိုးနယ်မှာလုပ်တယ်။ပြည်သူဒီမိုကရက်တစ်တပ်မတော်တပ်တော်ရဲဘော်များလည်းအာဇင်နီအခမ်းအနားလုပ်တယ်။ညောင်ဦးမျိုးနယ်ကပြည်သူကာကွယ်တပ်မတော်အမှတ်1စစ်ဒေသမကွေးတိုင်းတရခရိုင်အမှတ်4တပ်ရင်းဟာတပ်ပြည်သူကာကွယ်တပ်မတော်အမှတ်1စစ်ဒေသမကွေးတိုင်းတရခရိုင်အမှတ်4တပ်ရင်းလည်းအာဇာနည်တွေခမ်းအနားလုပ်တယ်။နေဦးပန်းတိုင်းစီမီဘီထပ်ဖို့ဖွဲ့နဲ့ကရင်တိုင်းသားလူငယ်များအစည်းအဝေးခံမှလုပ်တယ်ခရမ်းမျိုးနဲ့ဟာခရမ်းမှာလည်းကာကွယ်တပ်ဖွဲ့ရှိတယ်ဗျခရမ်းမျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့လည်းအာဇာနည်နဲ့ခံတာလုပ်တယ်ဖားကမှာလည်းအာဇာနည်နဲ့ခံတာလုပ်တယ်နေရှင်နယ်ပြည်ပဒက်ဖန့်ဖို့ရင်းမာပင် NPDF ကလည်းအာဇာနည်နဲ့ခံတာပန်းသပိတ်လုပ်တယ်ရင်းမာပင်မှာလည်းလုပ်တယ်စိတ်ဖြူမထားစိတ်ဖြူဘုံမထားပြည်သူ့ကာကွယ်တပ်ဖွဲ့ကလည်းအာဇာနည်တွေခံထားလုပ်တယ်။မန္တလေးမြို့ရှိအကြမ်းဖက်အော်တို့မိုက်တဲကို drone နဲ့ပုံကျဲတာ။မုံရမှာလည်းလုပ်တယ်။ Freedom Revolution Force တရင်ထားလာကြုံနဲ့တက်ခွဲအားလုံးကလည်းအာဇာနည်တွေခံထားလုပ်တယ်။မင်းဘူးခရိုင်အမှတ်9တရင်ကလည်းအာဇာနည်တွေခံထားလုပ်တယ်။မန္တလေးမြို့တနေရာမှာလည်းလုပ်တယ်လာရှုမျိုးနဲ့မိုးကုတ်တွေလေးရကြအပြစ်ကရစေပြီးတိုက်ပွဲများအဆုံးသက်ပြီးနောက်ယနေ့နဲ့နောက်ပိုင်းတွေတိုက်ပွဲပြန်ဖြစ်တယ်။ခင်ဦးမျိုးနဲ့မှလည်းလုပ်တယ်။ဟာခင်ဦးမျိုးနဲ့မှဆိုတာပြည်သူတွေမှခမ်းမကြီးထဲမှာထိုင်ပြီးလုပ်နေကြတာ။ဆာလိုင်းကြီးမျိုးနဲ့မှလည်းလုပ်တယ်။ရန်ကုန်တိုင်းမှာလည်းအာဇင်နီအခမ်းအနားလုပ်တယ်။စင်ကူထုံးကြီးစစ်စခန်းကိုထောင်းလိုက်တဲ့ဖွဲ့များတိုက်ခိုက်သိမ်းပိုက်မှုပြူစိုးတိကောင်းဆောင်ကြော်စိုးကိုအရှင်ဖမ်းမဲ့ပြီးပြူစိုးတိအများပြားအလံပြူထောင်းအလက်နဲ့ချမန္တလေးတိုင်းစင်ကူးမြို့နယ်ထုံကြီးရွာရှိအချမ်းပဲစစ်တဲ့စခန်းကိုတော်လိုင်းတပ်ဖွဲ့များကသိမ်းပိုက်လိုက်ပြီးပြူစောတီခေါင်းဆောင်ကျော်စိုးကိုအရှင်ဖမ်းမိကပြူစောတီအများပြအလံပြူထောင်လက်နဲ့ချခဲ့ကြောင်းစင်ကူးမြို့နယ်မြေပြင်သတင်းပြန်ကြားရေးဖွဲ့ကတွေ့ရှိရတယ်တဲ့။ဟိုဘက်ကဗိုလ်ထက်အလင်အောင်နဲ့တခြားဥစ္စာထွက်ပြေးသွားကြတယ်တဲ့။ရင်းမာပြည်မြို့နယ်မှာလုပ်တယ်။ရန်ရန်ကုန်မြို့မှာလည်းအာဇင်နေကိုလုံခြုံရေးတင်းကြပ်တိုင်းဆက်ရနိုင်ဆက်ကြည်လှူရှာမှုတွေလုပ်တယ်။ပြည်တော်စုလွှတ်တော်ကုစားပြုကော်မတီကလည်းမြို့သားညီညွတ်အစိုးရတော်လည်းအာဇာနည်နေခန္ဓာကိုလုပ်တယ်။တောင်ပိုင်းတိုင်းစစ်တေသာကယန်ယူအတ္တမဟာ6နယ်မြေမှာလည်း89အာဇာနည်နေခန္ဓာကိုလုပ်တယ်။ဒီမျိုးစဉ်းစားကြည့်ပါတော့။ကျွန်တော်တို့စီမှာတက်ရင်တက်ဖွဲ့တွေအများကြီးဖွဲ့ထားပြီးသားတို့ကဂျင်ညာတာလည်းရှိတယ်မဂျင်ညာတာလည်းရှိတာပေါ့နော်။အဲ့တော့ဒီလောက်များတဲ့တက်ရင်တွေကိုဒီကျောင်းပိုင်ရှင်ကြီးများဘလို့နိုင်ပါလဲကျောင်းကျင်တာကနေမီတိတိလေးမဟုတ်ဘူးကျွန်တော်ပြောသလိုဝါလို့ဟိုရွာလေးတရွာကိုတည်ပြီးတော့ဟိုလှုပ်ထားတာမဟုတ်ဘူးတနိုင်ငံလုံးရှိနေတာညနေပေါင်းအားလုံးမှရှိတာစေကန်းသွားပြီးပါပြီစေကန်းကတော့အကျိတ်လေးဖြစ်လို့သွားပြတာပါအဲ့တော့
IT ပြပြဿနာတက်တော့ကွန်ပျူတာနဲ့ဘာမှလုပ်မရတော့ဆီအမကအကုန်ရေးမှတ်တာပြီးတော့ဟိုခေတ်ကအတိုင်းပေါ့ကျွန်တော်တို့ရန်ကုန်မှာပြတဲ့အတိုင်းစာရွက်နဲ့အကုန်ချရေးပြီးတော့ဆီအမမှတ်တာလေလူနာကိုလည်းဟိုခေတ်ကလို IT နဲ့ခေါ်မြောက်ထွက်ခေါ်ရတယ်ပြီးမှသူတို့လုပ်မှာပေါ့ဆိုတော့ဒီဟိုနေမှာအထရာဆောင်ရိုက်မယ်လို့ပြောပါတယ်အဲ့ကြိတ်လေးကနည်းနည်းလေးကြီးလာပြီးတော့ပျော့စီပျော့စီလေးဖြစ်နေမမလည်းမဟုတ်အဲ့ဒါကြောင့် तू ကနည်းနည်းတော့ကြီးတယ်အဲ့ကြောင့် तू ကအဖာဆောင်ရိုက်ကြည့်မှာပေါ့အဲ့တော့ခရော့စထရိုက်ကဖြစ်တယ်အဲ့တော့အားလုံးသိသားကြည့်ပါကျွန်တော်တို့မှာတရင်တက်ဖွဲ့တွေတကယ်အများကြီးဖြစ်ပေါ်နေတော့သမ္မတဒေါ်နယ်ထရန့်နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့သမ္မတဒေါ်နယ်ထရန့်ကဒုတိယသမ္မတတယောက်ကိုရွေးချယ်လိုက်တယ်။အဲ့ဒီဒုတိယသမ္မတသူရွေးချယ်သူကလူငယ်ပါ43နှစ်အထက်လွှတ်တော်မှပါ။နှစ်ကိုယ်တော့ကသမ္မတကိုဒေါ်နယ်ထရန့်ကိုအကြီးအကျယ်ဝေဖန်ခဲ့ပြီးအဲသူကဒေါ်နယ်ထရန့်ကိုနာဇီဟစ်တလာနဲ့နှိုင်းယှဉ်ခဲ့တဲ့လူပါ။ဒေါ်နယ်ထရန့်ရဲ့စန့်ကျင်သူကိုဒေါ်နယ်ထရန့်ကရွေးလိုက်ပြီးဒေါ်နယ်ထရန့်ရဲ့လူဖြစ်သွားပြီပေါ့။နော်။အဲသူကတော့အများကြီးပြောစရာတွေရှိတယ်။ဒါပေမဲ့စိတ်ဝင်စားစရာကောင်းတာကသူ့အမျိုးသမီးကအိန္ဒိယနယ်ပွားပါအဲ့တော့သူကအိန္ဒိယအမျိုးသမီးကိုယူထားတယ်အဲယူထားတော့အိန္ဒိယအမျိုးသမီးကိုယူထားတော့သူ့ကလေးတွေကလည်းအိန္ဒိယရုပ်လေးတွေအခုတွက်လာပြီအဲ့တော့ဟိုသူလည်း diverse ပါပဲเนาะအိန္ဒိယကိုယူထားတယ်အမျိုးသမီးကိုယူထားတယ်အဲ့တော့အိန္ဒိယနယ်ပွားပါเนาะတခါသမ္မတဂျိုးဘိုက်ဒန်ရဲ့ဒုတိယသမ္မတကင်မရာဟဲရစ်ကလည်းသူလေအိန္ဒိယနယ်ဘွားပါတယ်ပေါ့နော်သူတော့သူတို့ကဟိုအမေရိကန်မှာတော့အိန္ဒိယနယ်ဘွားတွေနည်းနည်းခက်စားနေတယ်ကျွန်တော်တို့ UK မှာတော့အိန္ဒိယနယ်ဘွားကဝန်ကြီးချုပ်နဲ့ဝန်ကြီးချုပ်ကတော်တော်ဖြစ်သွားပြီပေါ့နော်အခုဆိုဝန်ကြီးတွေလည်းဖြစ်ခဲ့ကြတယ်အခုဆိုရင်ဒီမဆာရီရှိဆုနဲ့ရဲ့ပါတီကိုခေါင်းဆောင်ဝင်ရွေးခံမဲ့လူကပြည်ထောင်ဝန်ကြီးအောင်ပရတီပတဲလို့ခေါ်တဲ့အိန္ဒိယနယ်ဘွား British citizen တရားပါသူကကောင်းဆောင်တော်ဝင်ယူခံတော့ဆိုတော့အိန္ဒိယတွေလည်းကဘာပေါ်မှာနေရာရနေတာပေါ့နော်သူတို့လည်းလူကြီးချိုးစားရကိုလကောက်ပေါ့ဒါပေမဲ့ထူးခြားတာကတရုတ်နယ်ဘွားတွေတိတ်မတွေ့ရဘူးဆိုတော့တရုတ်နယ်ဘွားတွေကတရုတ်တွေကသူကကွန်မြူနီပဲဖြစ်ဘာပဲဖြစ်သူတို့ကမျိုးချစ်တယ်နော်တရုတ်ကဘယ်လိုဖြစ်ဖြစ်သူတို့တရုတ်ကိုချစ်တာအမှန်ပဲအဲ့တော့နည်းနည်းအဲ့ဒါကြောက်လာမသိဘူးကဘာကောင်းဆောင်နေနေရာမှာအဲ့ဒီနိုင်ငံတွေရဲ့တရုတ်နယ်ဘွားတွေတော့ခေါင်းဆောင်တွေအောင်ရောက်လာတာသိမတွေ့ရဘူးအခုကတော့ဟိုအာဖရိကန်နယ်ဘွားတွေရောက်လာပြီအိန္ဒိယနယ်ဘွားတွေတဖြည်းဖြည်းရောက်လာကြပြီပေါ့နော်အဲ့တော့အာဖရိကန်နယ်ဘွားတွေရဆိုရင်တော့ဒါသမ္မတအိုဘားမားကအကောင်းဆုံးပြရုပ်ပေါ့နော်ဟိုတယောက်စားဖြစ်တာပေါ့အဲ့တော့ဂျိုးဘိုက်ဒန်ကဒီကျမ်းမာရေးအရာသူကိုနှုတ်ထွက်ဖို့အကြီးအကျယ်ဖိအားပေးနေပြီဖြစ်တဲ့အတွက်သူတို့မယုံကြည်တော့ဘူးပေါ့နော်ဂျိုးဘိုက်ဒန်သာဆိုရင်ဒေါ်နယ်ထရန့်ကိုမနိုင်တော့ဘူးပေါ့ဒေါ်နယ်ထရန့်ကလည်းလူရွေးချယ်တာတော်တော်လေးစိတ်ဝင်စားစရာကောင်းတယ်သူကိုတောက်လျှောက်တိုက်ခိုက်နေတယ်သူရန်သူကိုသူကသူ့သမ္မတလောင်းဒုတိယသမ္မတလောင်းဖြစ်သူရွေးလိုက်တာအံ့ဩစရာတော့တော်တော်ကောင်းတယ်ဒေါ်နယ်ထရန့်ကိုဟစ်တလာဆိုပြီးတော့တိုက်ခိုက်နေတယ်လူနော်ဒေါ်နယ်ထရန့်ကိုမကြိုက်ပါဘူးလို့တိုက်ခိုက်နေတဲ့လူကိုဒေါ်နယ်ထရန့်ကသူ့လက်အောက်ကိုဆွဲထည့်လိုက်တာအဲ့တော့တော်တော်လေးကိုစိတ်ဝင်စေစရာကောင်းတယ်ဒေါ်လာထရန့်ကိုတောက်လျှောက်ထောက်ခံခဲ့တဲ့ဒီအမျိုးသမီးအောက်လွှတ်တော်အမျိုးသမီးကဒုတိယသမ္မတဖြစ်ချင်တာသူ့ကိုမယူဘူးဒေါ်လာထရန့်လဲတယ်အဲ့တော့သူကဒီနိုင်ငံခြားသားရဲ့ဒီဘယ်လိုပြောမလဲနိုင်ငံခြား background ရှိတဲ့မဲတွေကိုယူဖို့အတွက်သူကဒါကိုစဉ်းစားလိုက်တဲ့ပုံပဲအဲ့တော့အခုလက်ရှိအနေအထားကတော့ဒီဘယ်လိုပြောမလဲသူတို့ swing state လို့ခေါ်တယ်ခုနှစ်ပြည်နယ်ပေါ့နော်မီချီဂန်တို့ဘာလို့ပေါ့နော်အရီဇိုနာတို့အဲ့ဒီပြည်နယ်တွေမှာတော့စစ်တမ်းရတော့ Donald Trump ပဲနိုင်ပါ Joe Biden မနိုင်တော့ဘူးအဲ့ဒါကြောင့် Democrat တွေကဟို Joe Biden ကဟိုသူ့ကိုယ်သူတူတာတွေ Donald Trump နိုင်မယ်လို့ဘယ်လောက်ပြောပြောအမှန်တကယ်လက်တွေ့စစ်တမ်းတွေအရာပြည်သူရဲ့တုံ့ပြန်မှုစစ်တမ်းဆိုတာပြည်သူရဲ့တုံ့ပြန်မှုလေကျွန်တော်တို့ UK နိုင်ငံမှာတော့ကျွန်တော်လည်းပြီးခဲ့တဲ့ယူကောက်ပွဲမှာပြပြောပြီးပြီလေUK နိုင်ငံမှာလေပါကအပြတ်တက်နိုင်မယ်ဆိုတဲ့စစ်တမ်းကအတိကျခံတယ်။အခုကောက်နေတဲ့စစ်တမ်းတွေကရန် professional ကြတာ။အဲ့တော့သူတို့ပြည်သူကိုပဲမေးပြီးစစ်တမ်းကောက်တာလေ
အဲ့ဒါကြောင့်ကျွန်တော်အမြင်ပြောရရင်တော့ဟိုဂျိုးဘိုင်ဒန်ကသူ့ကိုယ်သူနိုင်မယ်လို့သူဘယ်လောက်ပဲပြောပြောအမန်တကယ်စစ်တမ်းတွေကအမန်တကယ်စစ်တမ်းတွေကသူရှုံးနေတယ်ဆိုတာကိုပြထားတာဖြစ်တဲ့အတွက်အဲ့ဒါကိုကြည့်ပြီးတော့ဒီဒေါ်နယ်ဒီဒီမိုကရက်တစ်ပါတီကဒေါ်နယ်ဂျိုးဘိုင်ဒန်ကိုဖယ်ခိုင်းဖို့များနေပါပြီအဲ့တော့ဒေါ်နယ်ထရန့်တာနိုင်ခဲ့မယ်ဆိုရင်ကျွန်တော် EU နိုင်ငံကဒေါ်နယ်ထရန့်ကြောင့်ဒီဘီလီယံ130ဘီလီယံလောက်ဆုံးရှုံးမှုဖြစ်မယ်အဓိကကဒေါ်နယ်ထရန့်ကသူ့လက်ထက်က EU ကကုန်တွေကိုအကုန်တွေတတ်မှတ်လိုက်တာဖြစ်တဲ့အတွက်အဲ့ဒါကိုသူတို့စိတ်ပူကြတယ်။နောက်ယူကရိန်းကိစ္စကိုဒေါ်နယ်ထရန့်စိတ်ပူတယ်။ယူကရိန်းကိုဒေါ်နယ်ထရန့်ကနယ်မြေတွေကိုရှုံးခိုင်းပြီးအရှုံးပေးခိုင်းပြီးတော့စစ်ပွဲကိုရပ်ဖို့ပူတင်ကိုအနိုင်ပေးဖို့ပုံစံမျိုးပြောနေတာဖြစ်တယ်စိတ်ပူကြတယ်။အဲပြီးတော့ကမ္ဘာလုံးဆိုင်ရာပေါ့စီးပွားရေးပြဿနာတွေတွေ့တော့နည်းနည်းစိတ်ပူကြတယ်ဒါပေမဲ့အမေရိကန်ပြည်တွင်းမှာရှိတဲ့အမေရိကန်လူဖြူအများစုနဲ့မဲဆန္ဒရှင်အများစုကဒေါ်နယ်ထရန့်ရဲ့အမာခံတွေကမှတကယ်မက်ဂါမူးဗ်မန့်ပေါ့နော် Make American Great Again ဆိုတာကြီးကိုကြိုက်ကြတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်ကတစ်ခုကိုထောက်ပြခြင်းတာပေါ့နော်လွန်ခဲ့တဲ့2016မဟုတ်ပါဘူး2020တရွေးကောက်ပွဲမှာလေကျွန်တော်တို့ popularism လို့ခေါ်တဲ့လူကြိုက်များတဲ့ခေါင်းဆောင် Boris Johnson တို့အုပ်စုဟာ Brexiter လို့ခေါ်တာပေါ့သူတို့ဒီဥရောပကခွဲထွက်မယ်ပေါ့ဒီဥရောပစန့်ကျင်ရေးသမားတွေကြီးဆိုပြီးတော့လှုပ်ဆော်လိုက်တာဗြိတိရှ်ပြည်သူတွေအင်္ဂလိပ်တွေကသူ့ကိုအယံကြိုက်ပြီးအပြတ်အသတ်နဲ့မဲပေးတာဖြစ်တဲ့အတွက်သူဒီအဲ့ဒီဒီကရေယူကောက်ပွဲမှာအပြတ်သက်နိုင်ခဲ့တယ်။ဒါမြသူဒီ popularism ဖြစ်တယ်။ပြောချင်တာလေသမားဖြစ်တယ်ပေါ့လူကြိုက်များခေါင်းဆောင်ပေါ့။လူကြိုက်များခေါင်းဆောင်ဖြစ်ပြီးမဲ့လေဒီဘယ်လိုပြောမလဲစီးစနစ်နဲ့ပတ်သက်ပြီးတော့ဒီသူတို့ချမှတ်ထားတဲ့ဒီဘယ်လိုပြောမလဲရှေ့ယူသမားမဟုတ်ဘူးပေါ့နော်။စီးစနစ်ကိုတေချာမထိန်သိမ်းတဲ့အခါကျတော့သူ့လက်ထက်မှာပဲအဲ popularism အုပ်စုကပါတီကိုကောင်းဆောင်ပြီးတော့ယူကောက်ပွဲကိုအနိုင်ရအောင်လုပ်ပြီးခဲ့ပြီမဲ့လေအဲ့ဒီပါတီဟာတစားစီပြုတ်ပွဲသွားတယ်ကြောက်ချင်တာကပါတီကြားအခြေချင်းပြဿနာတက်ပြီးအခုပြီးခဲ့တဲ့ရနောက်တစ်ချိန်ယူကောက်ပွဲမှာသူကိုယ်တိုင်လှုပ်ထွက်လိုက်ရပြီးသူ့ပါတီဟာကသောင်းကနေဖြစ်အစိုးရတွေလည်းအဓိက list stress ပေါ့သူ့ကိုစက္ကန့်နဲ့ list stress ရဲ့ကသောင်းကနေလုပ်ခဲ့မှုကြောင့် UK နိုင်ငံစီးပွားရေးနဲ့ငွေကြေးပါအဓိကထိခိုက်ပြီးတော့အဲ့ဒီကနေပါပြည်သူတွေကသူတို့မဲပေးခဲ့တာမှားပြီဆိုတာသိသွားပြီတခါမှာအဲသူပါတီရဲ့အဲဒီကနေတော့ popularism ခေါ်တဲ့ဒီထင်ပေါ်ကျော်ကြားမှုကိုဦးစားပေးခဲ့တဲ့ပြည်သူတွေကချက်ချင်းစိတ်ပြန်ပြောင်းတယ်စိတ်ပြန်ပြောင်းသွားတဲ့အခါမှာသူတို့ပါတီဒီ UK နိုင်ငံရဲ့တမိုင်းမှာနှစ်နေရတမိုင်းမှာအရှုံးကြီးရှုံးသွားတယ်အဲဒီပုံစံအတိုင်းထက်တူဖြစ်မယ်ဆိုရင်ဒေါ်နယ်ထရန့်ကဒီ Republican Party ကို popularism နဲ့ထင်ပေါ်ကျော်ကြားမှုနဲ့ great mega movement great american make american great again ဆိုတဲ့ american နိုင်ငံကိုပြန်လဲကြီးပြောင်းလုပ်မယ်ဆိုတဲ့ဟာနဲ့ကြွေးကြော်ပြီး Donald Trump ရဲ့ပုံကိုရင်းနဲ့အပြောကိုသဘောကျပြီးသူ့ရဲ့အုပ်ချုပ်ရေးရန်တရားသူ့နောက်သူ့ရဲ့ရည်တည်ချက်သူ့ရဲ့စံတွေသူ့ရဲ့ policy တွေနောက်သူကဒီမိုကရေစီကိုလေးစားခြင်းရှိမရှိဒါတွေကိုမကြည့်ပဲရွေးချယ်လိုက်ရင်လေသူ့ပါတီဟာနောက်တစ်ချိန်ရွေးကောက်ပွဲမှာခွက်ခွက်လန်အောင်ရှုံးနေမယ်ပြောချင်တာက UK နိုင်ငံမှာတော့လက်တွေ့ဖြစ်တာပြီဘာလို့သူ့ရဲ့ popularism နဲ့ကြိုက်တဲ့ပြည်သူကတကယ်တမ်းသူ့ကိုမဲပေးပြီးတဲ့အချိန်မှာသူ့ရဲ့လုပ်ရက်တွေကသူတို့စိတ်ပြတ်သွားပြီသူတို့ရဲ့အကျိုးစီးပွားကိုဒါတိုင်းထိခိုက်လာပြီဆိုရင်နောက်တစ်ချိန်ရွေးကောက်ပွဲမှာလှည့်တော့မကြည့်တော့အဲ့တော့သူပါတီအချင်းချင်းလည်းပြိုကွဲကြမယ်။ဘာလို့ပါတီမှာဟိုပါတီရဲ့ရှေ့ယူဝါဒီတွေပေါ့နော်။ရှေ့ယူပါတီရဲ့လှုပ်တော့လှုပ်နေတဲ့ပါတီရဲ့ဆန်တွေကိုလိုက်နာတဲ့လူတွေနဲ့ပါတီကိုအစ်စ်ပြောင်းလဲခြင်းပြီးကိုလိုချင်တဲ့ပုံစံနဲ့ဒါဒီဘာလို့လဲဆိုတော့ဒါဘော်ရစ်ဂျော့ဆင်လုပ်ခဲ့တာ။သူလိုချင်တဲ့ပုံစံနဲ့ပါတီကိုပုံဖော်တဲ့အခါမှာပါတီအချင်းချင်းအကွဲပြဲတွေဖြစ်ကြပြီးအဲ့မှာအချုပ်ရေးရန်တရားတွေကပြိုလဲသွားပြီးတော့နောက်တစ်ချိန်မှာပြည်သူတွေကလုံးဝစိတ်ပြတ်သွားတယ်လို့Donald Trump ရဲ့ Republican Party လည်းဖြစ်နိုင်တယ်ဒီဒီချိန်တော့ Republican Party ဒီနိုင်သွားနိုင်တယ်ဘာလို့သူရဲ့ popularism ကြောင့်နောက်တစ်ချက်က Joe Biden ရဲ့အာဏာမှုကြောင့်
ဂျိုးဘိုင်ဒန်ရဲ့ကျမ်းမာရေးအရာအားနည်းချက်ကဒါအလွန်အမတန်ထိုးနှက်တဲ့ကိစ္စပဲအဲ့တော့ပြီးတော့တခါဒေါ်နယ်ထရန့်ကိုကြတော့ဒါသူသမရဖြစ်တယ်သူလူငင်းချမ်းသာခွင့်ပေးတယ်ဆိုတဲ့ပုံစံနဲ့ဒါသွားနေကြတာလေသွားနေကြတဲ့အခါကျတော့ဒီမိုကရက်တွေကသူ့ကိုတည်တည်မဲမဲဟိုသူသမရဖြစ်တယ်ကတိုက်ခိုက်ခဲ့ပြီးတော့သမရပြီးတိုက်ခိုက်တဲ့အခါကျတော့အဲ့ဒါကပြောင်းပြန်ဘက်ဖိုင်ယာဝင်တယ်ဒေါ်နယ်ထရန့်ကိုထောက်ခံတဲ့လူတွေကငါတို့ရဲ့ခေါင်းဆောင်ကိုအညိုးတကြီးနဲ့ဒီမိုကရက်တွေကအသုံးချတယ်တိုက်ခိုက်တယ်ဥပဒေဒီဥပဒေကိုအသုံးပြုတယ်ဆိုတဲ့ပုံစံနဲ့သွားခြင်းဟာအဲ့တော့သူ့ရဲ့ထောက်ခံမှုကိုမကြစေပဲသူ့ကိုပို့ပြီးတော့ဟို victim ပေါ့နော် तू ဟာသူ့ကိုသူ victim လို့ဒေါ်နယ်ထရန့်အမြဲတော့သူဒီအမြဲတမ်းခံရတယ်သူ့မတရားလုပ်နေတာအဲ့ဒီရနေမှာကနေအခုနောက်ဆုံးချိန်လှုပ်ချန်မှုဖြစ်တဲ့အခါမှာသူ့ကိုသူ victim လို့ဆွဆွဲနေတဲ့ဒေါ်နယ်ထရန့်ကအမှန်တကယ် victim ဖြစ်သွားတယ်သူဒီလှုပ်ချန်ခံလိုက်ရသူအသက်ဘေးကတီတီလေးလွတ်လာတယ်အဲ့ဒီအခါမှာသူ့ကိုထောက်ခံနေတဲ့လူတွေကပို့ပြီးအသနာပို့သွားပြီးတော့ပို့ပြီးတော့သူ့ကိုပို့ပြီးတော့ထောက်ခံမှု sympathy လို့ခေါ်တာပေါ့နော်အဲ့ဒါမျိုးကိုသူရသွားတာရသွားတာဖြစ်တဲ့အတွက်တစ်ချက်တပြိုင်တည်းထဲမှာဒီမိုကရက်တစ်ဘက်ကဂျိုးဘိုင်ဒန်ကိုလည်းပြည်သူတွေကသူ့ရဲ့ဒီဘယ်လိုပြောမလဲအောင်ပွဲတွေထဲသူ့ရဲ့ဒီအမှားတွေပေါ့နော်ကမ္ဘာကောင်းဆောင်နဲ့တွေ့တဲ့အချိန်မှာစကားပြောမှားတာစင်ပေါ်မှာပေါ့မှားတာတော့သူကကျမ်းမာရေးရဒီခန္ဓာကိုယ်လှုပ်ရှားမှုတွေလေးလံလာတာကိုကြည့်ပြီးတော့အားမရဖြစ်တာနဲ့သွားတိုက်ဆိုင်တဲ့အခါမှာဒေါ်နယ်ထရန့်ဒီပြပြဆက်ဆက်ဟိုဒီပြပြသားသားကိုနိုင်ဖို့တည်ကြတော့ရှိနေတယ်အဲ့တော့အဲ့ဒါကိုသူကဘယ်လောက်ထိတောင်နိုင်သွားနိုင်လဲဆိုတော့ဒေါ်နယ်ထရန့်ဒီသမရလည်းနိုင်နိုင်တယ်အခုအောက်လွတ်တော်မှာလည်းသူတို့အများစုရတာတယ်အထက်တွတ်တော်ကလည်းတက်ရောက်ပဲกว่าတာအထက်လွတ်တော်ပါသူတို့ကစီးလိုက်ရင်ဒေါ်နယ်ထရန့်ဒီအမေရိကန်ရဲ့ဒီဘယ်လိုပြောမလဲတရားစီရင်ဆန္ဒအုပ်ချုပ်ရေးတရားစီရင်အာဏာဖြစ်တဲ့ဒီဟိုဘယ်လိုပြောမလဲဟိုတရားရုံးချုပ်မှာလေဒေါ်နယ်ထရန့်ကသူ့လူသုံးယောက်ခန့်လိုက်ပြီးတော့6မဲ3မဲဖြစ်နေတယ်။နော်။တရားစီရင်အာဏာကိုလေဒေါ်နယ်ထရန့်အောက်ရောက်သွားမယ်။ဥပဒေပြုရေးအာဏာဖြစ်တဲ့အထက်လွတ်တော်အောက်လွတ်တော်ကလည်းသူထောက်ခံတဲ့ Republican Party အမတ်တွေကပဲရပါမယ်။သမ္မတနေရာလည်းရပါမယ်ဆိုပြီးအုပ်ချုပ်ရေးအာဏာ။အဲ့တော့နိုင်ငံရဲ့အာဏာခွဲဝေမှုဖြစ်တဲ့ဒီအာဏာကြီး3ရက်လုံးကိုဒေါ်နယ်ထရန့်အောက်ထဲကိုရောက်သွားပြီးသူ့ပါတီကလည်းဒေါ်နယ်ထရန့်ပါတီဖြစ်သွားပြီး Trump Party Republican Party မဟုတ်တော့ Trump Party ဖြစ်သွားပြီ။ထရန့်တဘောမတူရင်ဘာမှလုပ်မရတော့အဲ့လောက်ထိဩဇာကြီးသွားပြီအဲ့ဒါအဲ့လိုဩဇာကြီးအောင်လဲသူစီရင်ထားနိုင်တယ်သူ့ကိုဆဲနေတဲ့လူသူ့ကိုဟစ်တလာနဲ့နှိုင်းတဲ့လူတော့သူဒုတိယသမ္မတထားပြီးသူအောက်တယ်ပြစ်ထည့်ထားတယ်အဲ့လိုအနေသားဖြစ်တာဖြစ်တဲ့အတွက်အမေရိကန်နိုင်ငံမှာအုပ်ချုပ်ရေးအာဏာတရားစီရင်အာဏာဥပဒေပြုရေးအာဏာသုံးခုလုံးဟာဒေါ်နယ်ထရန့်လက်ထက်ကိုရောက်ဖို့အသေးချာတော့ရှိနေပြီအဲ့ဒါကိုကုစားဖို့အတွက်ဒီမိုကရက်တွေကအမြန်ဆုံးသမ္မတဂျိုးဘိုင်ဒန်ကိုလဲပြီးဒေါ်နယ်ထရန့်ကိုရှင်ပြိုင်နိုင်တဲ့လူတယောက်ကိုအများဆုံးမရွေးချယ်နိုင်ဘူးဆိုရင်တော့ဒေါ်နယ်ထရန့်နိုင်မယ်နိုင်တာမှသမရလည်းမဟုတ်ဘူးလွှတ်တော်နှစ်ခုလုံးလည်းနိုင်မယ်တရားစီရင်ရသူနိုင်တာပြီသားအဲ့ဒါဖြစ်တဲ့အတွက်အိန္ဒိယနေမှာသူတို့အမှားယွင်းတွေဖြစ်ခဲ့သည်ရှိတော့ UK နိုင်ငံရဲ့ Conservative Party ဘိုရော့ဂျော့ဆင်ကြောင့်ပြိုကွဲသွားတယ်လို့မျိုးဖြစ်လာနိုင်တယ်ဥပမာပြန်လို့မရတော့ပါဘူးသူတို့ကသမရရှေ့နှစ်ပဲပြန်လို့ရတာဟုတ်ဖြစ်ပုံများတာဒုတိယသမ္မတကင်မရာဟဲရစ်ကိုဖြစ်ပုံများတယ် diversity တော့ဖြစ်တယ်သို့တော်လည်းဒေါ်နယ်ထရန့်ကိုသူမနိုင်လောက်ဘူးလို့ယူဆတာဖြစ်တဲ့အတွက်ဒီအဲလူငယ်အဲဂါဗနာပေါ့ပြည်내အုပ်ချုပ်ရေးမှုဒီမိုကရက်လူငယ်40 50တန်းလောက်ကိုသူတို့ရွေးပို့များတယ်ဒါပေမဲ့အဲ့ဒီကိစ္စကလည်းအချိန်ကလည်းအရန်မကြံတော့ဘူးတော့သူရဲ့ကျမ်းမာရေးအနေထားလည်းမဆိုဘူးဆိုတော့ရှင်းရှင်းပြောရရင်တော့အချိန်နေမကောင်းဘူးအဲ့တော့ဒေါ်နယ်ထရန့်ဟာအလွန်အမတန်အောင်ဝဲစင်ဖို့ကသိကြသလောက်ရှိနေပြီအဲ့တော့ကမ္ဘာခေါင်းဆောင်တွေကလည်းအဲ့ဒီကိစ္စကိုပြင်ဆင်နေကြပြီပေါ့နော်ဒေါ်နယ်ထရန့်ကပြန်တက်လာပြီဆိုရင်ဘယ်လိုဟိုသူတို့အတွက်အနည်းဆုံးဆုံးရှုံးမှုရှိအောင်ဒါ policy ရေးရတယ်ပေါ့ဒါကြောင့်မနေ့က UK နိုင်ငံမှာဥရောပခေါင်းဆောင်များအာနဲ့ UK ဥရောပခေါင်းဆောင်များညီလာခံတစ်ခုလုပ်တာ UK ဝန်ကြီးချုပ်ကအစည်းအဝေးလုပ်တယ်အဓိကက UK နဲ့ဥရောပနဲ့ပြန်ပြီးတော့သဘောထားဆက်ဆံရေးပူးပေါင်းအောင်စ조사ခြင်းပေါ့ပြီးခဲ့တဲ့ Boris Johnson တို့ဒီ Conservative လက်ထက်မှာဥရောပနဲ့ UK ကဆက်ဆံရေးအလွန်အမတန်ဆိုးရွားခဲ့တယ် Boris Johnson တို့ရဲ့နိုင်ငံရေးကစားမှုကြောင့်သူတို့ကအခုဥရောပနဲ့ UK နဲ့ကဆက်ဆံရေးပြန်ကောင်းအောင်조사ပြီး Donald Trump တက်လာခဲ့ရင်ဒေါ်နယ်ထရန့်ရဲ့ဒီ NATO ပေါ်ထားတဲ့မူဝါဒတွေပြီးတော့ယူကရိန်းစစ်ပွဲပေါ်ထားတဲ့မူဝါဒတွေတော့ကမ္ဘာကုန်သွယ်ရေးပေါ်မှာထားတဲ့သူ့ရဲ့အခွန်တိုးကောက်မှုတွေမူဝါဒတွေပ
orange ဒီ Russia ပေါ်ထားတဲ့မူဝါဒတွေအပြောင်းလဲဖြစ်လာနိုင်တာဖြစ်တဲ့အတွက်အဲ့ဒါတွေအားလုံးကိုသူတို့သိချစဉ်းစားပြင်ဆင်နေကြပြီ။ဒါကအမေရိကန်နိုင်ငံကြီးဖြစ်တယ်။အမေရိကန်နိုင်ငံမှာရှိတဲ့ပြည်သူတွေရဲ့ရွေးချယ်မှုပဲ။ဒါပေမဲ့ Donald Trump ကအလွန်အမတန်ကောင်းတဲ့တစ်ချက်ကသူဒီသူ့ကိုယ်သူအများရန် victim ပေါ့။သူဒီအများရန်အဆွတ်ဆွဲခံရပါတယ်။ခံရပါလူပါဖြစ်တယ်ဖြစ်ရှင်တော့လေသူသမရနိုင်တဲ့က2016နိုင်တဲ့ကဒီမိုကရက်တွေကတောက်လျှောက်အေးတုန်းကသူ့ကိုမနိုင်သင့်ပဲနိုင်တယ်ဆိုပြီးတော့အကြီးအကျယ်ကိုသိခါလုပ်ခဲ့ပြီးတော့လွှတ်တော်တဲ့ကနေကသူ့ကိုဖြုတ်ချဖို့အတွက်ဒီမိုကရက်တွေကအကျိုးတကြီးလုပ်ခဲ့တာလေအမှန်ပဲ။နော်အဲ့ဒီကနေမှအာလုပ်ခဲ့ပြီးတော့ဒီအဲ့ဒီမဲနဲ့ဒီမိုကရက်တွေကဂျိုးဘိုက်တန်ကအနိုင်ရသွားတာအမှန်ကအမရလောင်ကအဲ့ဒီကသူကနှစ်နှစ်ဆက်တိုင်နိုင်တဲ့တာအဲ့ဒါကို तू ကလည်းအဲ့ဒါကိုမချိန်နဲ့လို့ तू ပြန်လုပ်တယ်ဒါ तू ကိစ္စပေါ့နော်ပြီးတဲ့ခါမှာသူ့ကိုတရားစွဲတင်မှုတွေတစ်ခုပြီးတစ်ခုလုပ်ကြတယ်အဲ့တရားစွဲတင်မှုတွေကလည်းအခုနောက်ဆုံးကြတော့တရားရုံးချုပ်ကနေပြီးတော့ Donald Trump လူတွေပဲစီးထားတာဖြစ်တဲ့အတွက်ဒါက तू ဒီလူချင်းချက်တာကိုရှိလိုက်ပြီးလို့ပြောလိုက်တဲ့အခါမှာသူ့ဘက်ကလူတွေကသူ့ကိုထောက်ခံတဲ့လူတွေကပို့ပြီးအဆုံးရောက်သွားစီတယ်သူ့ကိုပို့ပြီးတော့ထောက်ခံသွားအောင်တခါတလေကိုယ့်ရဲ့လုံရက်ကကိုယ့်ရဲ့ပြိုင်ဘက်ကိုပြည်သူကပို့ချိုက်အောင်လုပ်ပြီးလို့ဖြစ်သွားစီတယ်အခုအဲ့ဒါမျိုးအနေထားကနေဥဒါဘက်ဖိုင်ယာပြန်ဝင်ပြီးဒီမိုကရက်တွေကအခုကစုပ်လဲစုစားလဲယူဖြစ်ပြီးသူတို့တင်ထားတဲ့သမရကလည်းကျမကြီးရလုံးဝ fit မဖြစ်တော့ဂျိုးဘိုင်ဒန်မတော်ဘူးလို့မပြောပါဘူးဂျိုးဘိုင်ဒန်ကအမေရိကန်မှာဝါရင်နိုင်ငံကြီးတမပါဒါပေမဲ့ဝါရင်နိုင်ငံကြီးတမဘလောက်ပဲဖြစ်ခဲ့ဖြစ်ပဲလေအဲ့တော့သူကနားသိနေတဲ့ချိန်သားတော့ပါလေအဲ့တော့ဟိုတုန်းကတော့သူကဒေါ်နယ်ထရန့်ကိုဖြုတ်ချဖို့အတွက်သူပြန်လုပ်တယ်ပြောတယ်အခုဒေါ်နယ်ထရန့်ပြန်နိုင်တဲ့ခါကျတော့အစားထိုးဖို့သူတို့အစီအစဉ်မရှိဘူးပြောချင်တာကဒါပေမဲ့အချိန်နေကလည်းဒေါ်နယ်ထရန့်ပဲကအားပဲပါဘာကြောင့်လဲဆိုတော့ဒါဒေါ်နယ်ထရန့်ရဲ့အရေးချင်းပဲပြောရမယ်သူပါတီမှာရှိတဲ့သူပါတီကိုသူစီးထားနိုင်အဲ့တော့ပါတီရဲ့ကိုယ်စားလှယ်ဖြစ်တဲ့အတွက်သူဒီပါတီရဲ့လူဖြစ်သွားတာပါတီကလည်းသူတို့နိုင်ကျင်တာပြောကျင်တာ policy မတူဘူးသူတို့လိုချင်တဲ့ policy ဥပမာကိုယ်ဝန်ဖျက်ချမှုဆိုတာဒီ Republican Party ကမကြိုက်ဘူးသူတို့ကကလေးတွေကိုယ်ဝန်ဖျက်ချတာမကြိုက်ဘူးအဲ့ဒါသူတို့ကဘာသာရေးနဲ့လည်းဆိုင်တယ်အဲ့ဒါကသူတို့တက်ရင်သူတို့ဥစ္စာကိုသူတို့ကလုပ်ကျင်တာအဲ့တော့ကိုယ်ဝန်ဖျက်ချတာကိုလက်မခံတဲ့လူတွေကဒီမိုကရက်ကိုမဲပေးမှရမှာပေါ့ဒါမျိုးရှိတယ်လေသူကအဲ့ဒါကိုတိုက်ခိုက်စရာမှာမဟုတ်အဲ့ဒါမျိုးတွေနေဖြစ်လာတဲ့ခါကျတော့တော့သူ့ကိုဒီမိုကရေစီရဲ့ရန်သူအဖြစ်တစိမ့်ကတ်လိုက်တဲ့အခါမှာအဲ့တော့သူ့ကိုတစိမ့်ကတ်လိုက်ရင်သူ့ကိုရွေးချယ်တဲ့ပါတီကပါဒီမိုကရေစီရဲ့ရန်သူမဖြစ်သွားဘူးလားသူ့ကိုထောက်ခံနေတဲ့အမေရိကန်ပြည်သူတွေပါဒီမိုကရေစီရဲ့ရန်သူတွေမဖြစ်သွားဘူးလားပြောချင်တာကကိုဆွတ်ဆွဲလိုက်မှုဟာသူ့ကိုဆွတ်ဆွဲတာမှန်ပေမဲ့သူဟာသူ့သဘောနဲ့သူလွတ်လပ်တဲ့ independent သမ္မတလောင်းတယောက်မဟုတ်ဘူးသူပါတီကတရားရင်ငင်းလုံးထောက်ခံထားပြီးတော့သူပါတီဝင်နေတဲ့သူ့ကိုထောက်ခံတဲ့လူတွေကတရားရင်ငင်းလုံးရှိနေတဲ့အချိန်မှာသူ့ကိုတိုက်ခိုက်ခြင်းတည်သူ့ကိုမဲပေးအဲ့ဒီသူ့ကိုထောက်ခံတဲ့လူတွေကကိုယ်ကတိုက်ခိုက်တာဖြစ်တယ်ဒါပေမဲ့ကိုကနိုင်ဖို့အတွက်အဲ့ဒီထောက်ခံတဲ့လူတွေကကိုယ်ကိုမဲပေးဖို့အတွက်ကိုယ်ကစီးရောပါအဲ့တော့ကိုယ်ကိုမဲပေးမဲ့လူကိုကိုကသူ့ရဲ့ခေါင်းဆောင်ကိုရန်သူတပွဲသွားတုတ်ပြန်လိုက်တဲ့အခါမှာသူ့ရဲ့မဲနဲ့ကိုဝေးသွားတာဝေးသွားတဲ့ခါကျတော့ဒီမိုကရက်ကအဲ့မှာမဲရှုံးတာပေါ့ပြောချင်တာကအဲ့လိုနီးနေဂျိုးဘိုင်ဒန်တို့ကအခုပြိုးသွားမှားနေတယ်အဲ့တော့အဲ့ဒါကိုဒီမိုကရက်ဘက်ကတေချာစဉ်းစားဖို့လိုတယ်သူတို့တိုက်ခိုက်တာလေတရားဥပဒေရတိုက်ခိုက်တာတော့မှန်ပါတယ်ဒါပေမဲ့တရားစီရင်ဆရာတိုက်ခိုက်တယ်မှန်ပေမဲ့လေတစ်ဖက်ကအမြင်ကအဲ့လိုမမြင်ဘူးဒါကြောင့်နိုင်ငံရေးမှာအရန်ရေးကြည့်ကြဟိုဘက်ကလည်းတိုက်ခိုက်တာပဲဟိုဘက်ကလည်းဂျိုးဘိုင်ဒန်ရဲ့သားကိုတိုက်ခိုက်တာပဲဒါပေမဲ့ဂျိုးဘိုင်ဒန်ကိုသူတို့တိုက်ခိုက်လို့မရဘူးအဲ့တော့နိုင်ငံရေးရတကယ်ကို effect ဖြစ်တာအဲ့တော့ဒါပေမဲ့လည်းသူဒီဘလောက်ပဲစွမ်းပေါ့သူဒီ၄နှစ်ပဲသက်တမ်းရှိတာနောက်၄နှစ်ကပြီးရင်သူလုံးအားမရှိတော့ဘူးအဲ့တော့ကဘာကြီးက၄နှစ်နဲ့လည်းမပြတ်သွားပါဘူးpolicy ပြောင်းရတာပဲဖြစ်တယ်နောက်တက်လာမဲ့လူက Donald Trump မှာမဟုတ်တော့တာအဲ့တော့လူပေါ်မှုတည်တာပေါ့ဒါပေမဲ့သူ့ပါတီကို तू ကစီးထားပြီး तू သားသမီးတွေကိုဆက်ကန်လဲဒါပေမဲ့ပြည်သူက तू နဲ့ तू သားသမီးနဲ့မတူဘူးလေအဲ့တော့ Putin ကလည်း Donald Trump ဘာပြောလဲဆိုတာစောင့်ကြည့်မယ်ဆိုတဲ့သဘောမျိုးတော့ပြောနေပါတယ်ဒါပေမဲ့လည်းကျွန်တော်ပြောသလိုပေါ့သူ့နိုင်ငံမှာစနစ်ရှိတယ်သူ့နိုင်ငံမှာလွှတ်တော်တွေရှိတယ်အဲ့တော့သူအတိုက်ခံလည်းရှိမယ်မီဒီယာလည်းပွင့်လင်းတဲ့ခါကျတော့လှုပ်ချင်တိုင်းတော့လှုပ်လို့မရပါဘူးဒါတော့အရှိတရားပါ
နော်ပြီးတော့သူရဲ့မဟာမိတ်ခေါင်းဆောင်များနဲ့လည်းသူဆွေးနွေးရမှာပဲလေသူစီးပွားရေးရောနိုင်ငံရေးရောအများကြီးသူဆွေးနွေးရမှာဖြစ်တဲ့တွေ့သူလုတ်ချင်တိုင်းတော့လုတ်လို့မရပါဘူးအဲနောက်တော့သူကလေတယ်ပြီးခဲ့တဲ့သမရ၄နှစ်သက်တမ်းမှာလေဒေါ်နယ်ထရန့်ကသူတက်လာပြီးတဲ့အချိန်မှာဒီခရိုနီတွေပေါ့နော်ကော်ပိုရေးရှင်းကခေါင်းဆောင်တွေဒီဘီလီယံနာတတိယတွေအကုန်ခေါ်တွေ့လိုက်တာခေါ်တွေ့ပြီးတော့သူတို့နဲ့အတူတူစီးပွားရေးလုပ်တာပြောချင်တာကပြီးခဲ့တဲ့သူ၄နှစ်သက်တမ်းမှာလေသူနိုင်ငံမှာရှိတဲ့ဒီကမ္ဘာဥဆောင်တဲ့ကုမ္ပဏီတွေပေါ့ဥမာကျွန်တော်ပြောသလို Microsoft တို့လို Google တို့အဲ့ဒါတွေအားလုံးကိုသူခေါ်တွေ့ပြီးမှသူကစီးပွားရေးအရာဆွေးနွေးတာ။ तू ကဟိုဘယ်လိုပြောမလဲစီးပွားရေးအရာလည်း तू တိုင်းပြီးသူနစ်နာတော့ तू မလုပ်ပါဘူး။ဟိုနိုင်ငံခြားရေး policy တော့နည်းနည်းပြောစရာရှိတယ်။ဒါပေမဲ့ तू လည်း democracy စနစ်ကရွေးကောက်ပွဲကနေတက်လာပြီးတော့ democracy party ကြီးတစ်ခုကနေခေါင်းဆောင်တယောက်ဖြစ်တာဖြစ်တဲ့အတွက် तू လုတ်ချင်တာတော့လုတ်လို့မရဘူး။အာဏာရှင်လည်းမဟုတ်ပါဘူး။အာနာရှင်နဲ့သူပေါင်းကျင်တယ်လည်းပဲပြောပြောဒါပေမဲ့သူဒီအာနာရှင်လည်းလုံးလို့မရဘူးသူဒီရာသပ်ပံအမေရိကန်နိုင်ငံသမရလည်းလုံးလို့မရပါဘူးနော်သူလည်းသိတယ်သူ၄နှစ်သက်တမ်းသူထက်လုပ်ပြီးသူလည်းပြုတ်ပြီဆိုတာသူသိပြီးသားပြောချင်တာကမင်းအွန်လိုင်းလုံးလို့သူလို့ဒီအာနာသိမ်းလို့လည်းမရသလိုသူအောက်မှာစစ်တပ်လည်းမပါပါဘူးအဲ့တော့ပြောချင်တာကအမေရိကန်ဖွဲ့စည်းပုံအခြေခံဥပဒေအရမြေအမေရိကန်နိုင်ငံရေးနဲ့အပြည်သူတွေရဲ့စံတာများအရာသူကသမရဖြစ်ဖို့အတွက်ပဲအခွင့်အရေးပေးတာသူရဲ့နိုင်ငံရေးအခွင့်အာဏာနိုင်ငံရေးရပိုင်ခွင့်ကိုပေးအသုံးချတာပဲရှိတာပါအဲ့တော့သူတို့ဒီဘာမှအကြီးအကျယ်အပြောင်းအလဲကြီးဖြစ်အောင်အမေရိကန်နိုင်ငံကိုလုံးလို့မရတယ်လို့သူလဲလို့ကိုစ조사မဲ့လူလဲမဟုတ်ပါဘူးဒါပေမဲ့သူသမရဖြစ်လို့သူသားသမီးတွေလူရဝင်တာဗျာဟိုရှွတ်ရှွတ်ရှဲရှဲလောက်တာတော့ကျွန်တော်တို့မျက်စိနောက်တော့အမှန်ပဲလေဒါပေမဲ့အဲ့ဒါကတည်သားပါသမရတယောက်ရဲ့သားသမီးတွေရပိုင်ခွင့်ရှိတာကျွန်တော်တို့ကဘယ်လိုမှမတတ်နိုင်ဘူးဒါကတသက်ပဲဒါပေမဲ့သူနိုင်ငံရဲ့စနစ်အရသူဒီဘဒေါမအာနာရှင်မဖြစ်လာသလိုဘဒေါမလည်းစစ်တပ်ကလည်းသူအာနာသိန်းတော်ကိုခွင့်ပြုမှလည်းမဟုတ်သလိုဘဒေါမလည်းအဲ့ဒီသူနိုင်ငံမှာချမှတ်ထားတဲ့စီမင်းစည်းကမ်းများကိုဘောင်ကျော်ပြီးတော့လည်းသူဘာမှလုပ်လို့မရပါဘူးအဲ့ဒါတော့အသေးကြပါသူတကယ်လုတ်ခဲ့မယ်ဆိုရင်လည်းဒီမိုကရက်တွေကလည်းလွှတ်တော်တွေကနေသူ့ကိုကန့်ကွက်တာတွေလုပ်မှဟိုမီဒီယာတွေထုတ်ပြောမှရှိတာဒါတွေအများကြီးရှိပါတယ်ကမ္ဘာခေါင်းဆောင်တွေကလည်းခွင့်ပြုပါဘူးသူလုတ်ချင်တိုင်းလည်းလုပ်လို့မရပါဘူးအဲ့တော့ပြောချင်တာကဟိုသူတိဆောက်ချင်တယ်သူလက်ထက်မှာသူကတော့ credit ယူချင်တာပေါ့เนาะစစ်ပွဲတွေမဖြစ်ချင်ဘူးအဲသူများစစ်သူများကိစ္စမှာမပါချင်ဘူးဒါမျိုးတွေပေါ့เนาะနေတိုးမှာမင်းတို့ငါတို့အားကြီးပတ်စံကုန်နေတယ်မင်းတို့နိုင်ငံတွေကလည်းဟို1.5ရန်တို့ဒီနေတိုးဘတ်ဂျက်ကိုပို့သုံးမှာမသုံးရင်ငါမင်းတို့နေတိုးတွေကနှုတ်ထွက်မယ်ပါဒါမျိုးတွေတော့သူချင်းချောက်တာရှိပါတယ်အဲ့တော့သူကတော့ဟိုဘယ်လိုပြောမလဲဒီအမေရိကန်နိုင်ငံအထွက်ပဲပြောတာပါသူအဲ့လိုချိန်ချောက်တဲ့အခါမှာနီတိုဘက်ကတော့မကြိုက်ပေမယ့်သူ့ကိုထောက်ခံတဲ့အမေရိကန်တွေကကြိုက်တာပေါ့။ဟာနီတိုကငါတို့ဘက်မှာလာပြီးခိုးစားနေတယ်။ငါတို့အမေရိကန်တွေကပဲစစ်စစ်အသုံးထားတယ်။သူတို့နိုင်ငံတွေကလာပြီးခိုးစားနေတယ်။ဒါမျိုးအမြင်တွေ။အဲ့တော့ပြောချင်တာကသူနီတိုကိုဖျက်ဆီးတာမဟုတ်ဘူး။နီတိုရဲ့အဖွဲ့ဝင်တွေက1.5ရန်ကုန်လုံးနိုင်ငံရဲ့ဘတ်ဂျက်မှာသုံးရမှာပေါ့။မသုံးမဲနဲ့အီလီခိုးပြီးတော့အမေရိကန်ဝင်မှီပြီးတော့အမေရိကန်စစ်စစ်အများအသုံးတယ်။အဲ့ဒါကိုသူကမကျေနပ်တာ။နော်။အဲ့ဒါကိုအိုဘားမားလက်ထက်ကလည်းပြောမှုတယ်။အော်အမေရိကကလင်တန်လက်ထက်လည်းပြောပြတယ်ဒါပေမဲ့သူ့လောက်တော့မကြမ်းဘူးပေါ့ဒါပေမဲ့ तू ကတော့အဲ့လိုပြောရင်မင်းတို့လည်းမလုပ်ရင်ငါမင်းတို့ဘာဖြစ်မလဲမင်းတို့တန်ဝင်ရိုက်မယ်မင်းတို့ငါကိုမသွဲဘူးမင်းတို့ငါအခွန်ဆောင်မယ်ဒါမျိုးတွေပေါ့ဗျာ तू တရုတ်ကိုအခွန်တိုးကောက်မယ်ဒါမျိုးတွေတော့ तू လုပ်တယ်ဒါပေမဲ့ तू လုပ်တဲ့လုပ်ရက်ကအမေရိကန်နိုင်ငံကြီးကိုပျက်စီးအောင်လုပ်တာတော့မဟုတ်ဘူး policy အပြောင်းလဲဖြစ်တာဒါက Ukraine ကိစ္စကိုစဉ်းစားမယ်ဆိုပြန်တော့လေ तू ဒီအမေရိကန်ကဒီပတ်ပတ်စံတွေကုံတွဲဒီကုံလာတဲ့ဆိုင်ဒါယူကရိန်းကဖြစ်စဉ်ပြစ်ထိုက်တာဖြစ်တယ်ပြဟိုကောင်နည်းမြေပေးလိုက်ပေါ့အာပေးလိုက်ပြီးတော့ရုရှားကိုထိမ်းပေါ့ဒါမျိုးတော့သူသားလုံနိုင်တယ်နော်ဒါအဲ့ဒါကိုယူကရိန်းကလက်မခံလဲသူဘာမှလုပ်လို့မရဘူးအဲ့တော့သူလက်မခံမဲနဲ့ယူကရိန်းကိုသူကပေးဖို့အတွက်သူဟိုရက်တက်မယ်ဆိုရင်လဲသူ့ကိုထောက်ခံနေတဲ့ Republican Party တွေကလွှတ်တော်မှာဥပဒေအရပြဋ္ဌာန်းထားတဲ့ကိစ္စကိုပြင်လို့လည်းမရပါဘူးပြောချင်တာကမကြိုက်ဘူးတာပြောမယ်ဒါပေမဲ့ तू လှုပ်ချင်တိုင်းဖြစ်ချင်တိုင်းလည်းဖြစ်လို့တော့မရပါဘူး तू မှာစနစ်တွေအများကြီးရှိပါတယ်အဲဒါပေမဲ့ဘယ်လိုပဲအခြေအနေပဲဖြစ်ဖြစ်အခုလက်ရှိနေထားသည်သမရဒေါ်နယ်ထရန့်သည်သမရဟောင်းဒေါ်နယ်ထရန့်သည်ဖေဗာအဖြစ်ဆုံးဖြစ်နေပါတယ်အခုလက်ရှိအရှေ့ကပြေးနေပြီအဲ့တော့တို့ဂျိုးဘိုင်ဒန်ကိုအမှုတွဲကိစ္စကလည်း तू ဒီသမရတယောက်ရဲ့လူငယ်ချမ်းသာခွင့်ရမယ်လို့တရားရုံးချုပ်ကအမိန့်ချထားတာဖြစ်တဲ့အတွက်ဒီအမှုတွေအားလုံး तू လက်ထက်မှာဆက်စစ်လို့ရမယ်မထင်ပါဘူးအဲကြောင့်လည်းသူတရားရုံးချုပ်မှာသူ့လူ6 3ယောက်ကိုထတ်ထည့်ပြီး6မဲ3မဲဖြစ်နေတာပါအမေရိကန်နိုင်ငံတရားစီရင်စနစ်ကပါတီဆွဲပါနေတယ်အဲ့တော့အဲ့ဒီအမှုတွေအားလုံးကလည်းအီလီဆွဲသွားမဲ့သဘောရှိတယ်ဘာလို့တမရတယောက်ကိုတရားစီရင်ခွင့်မရှိဘူးဆိုတာနဲ့သူ့ကိုလူငယ်ချမ်းသာခွင့် partially ပေါ့နော် partially တော့သူ့ကိုဆွဆွဲတာကလည်းလူတတ်မှုလည်းမဟုတ်ဘူးနော်မဒိမ့်မှုလည်းမဟုတ်ဘူးနော်သူဒီလှုပ်ဆော်မှုရပဲလောက်တာ
ဒါတွေကအငင်းပွားလို့ရတာကသူကိုယ်တိုင်လူတတ်ထားတဲ့ဆိုရင်တော့ဒါကတော့သမရလည်းတရားဆွဲလို့ရတယ်သူကိုယ်တိုင်မဒိမ့်မှုလုပ်ထားတဲ့ဆိုတရားလည်းဆွဲလို့ရတယ်အခုဟာကတချို့မှုကတရားမမှုပေါ့နော်သူကာမလေးနဲ့သွားပြီးတော့ရောကြီးပေးတာတချို့မှုကကြတော့ဟိုမှာလွတ်တော်ကိုတိုက်ခိုက်တာသူကလှုပ်စော်တာပြောတာနောက်တချို့မှုကကြတော့မဲကိုပြောင်းမှုတွေသူကိုယ်တိုင်မဲကိုပြောင်းခဲ့တာမဟုတ်လေသူကလှုပ်စော်တယ်ဆိုအဲ့ဒါမျိုးလှုပ်စော်မှုပဲဖြစ်တယ်ဒါတွေကငင်းပွားလို့ရတယ်ဒါပေမဲ့သူကိုယ်တိုင်ကလူတတ်မှုကျူးလွန်တာမဟုတ်ဘူးလေအဲ့တော့အဲ့ဒီအဲ့ဒီအတွက်သူကအငင်းပွားလို့ရတဲ့အတွက်အဲ့ဒါကြောင့် partially လုံငင်းချတာငွေပေးတယ်ဆိုတာအဲ့ဒါမျိုးအငင်းပွားတဲ့ကိစ္စတွေကိုပဲတရားစီရင်မှုရွှေ့ဆိုင်လို့ရတယ်ဒါပေမဲ့အပြင်းထန်တဲ့အမှုတွေကိုကြတော့အမေရိကန်တရားရုံးချုပ်ကလည်းဥပဒေကိုကျော်လွန်ပြီးတော့လုံငင်းချတာငွေပေးလို့မရပါဘူးအဲ့တော့ तू ကလဲတော့လဲတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်အနေထားရတော့ဒီမိုကရက်တွေကဒီမျိုးစုံနဲ့စူးစမ်းပြီးဒါပေမဲ့နောက်ဆုံးအဖြေကဘာသာထွက်လဲဆိုတော့သူတို့ဒီမျိုးစုံနဲ့စူးစမ်းခြင်းဟာသူတို့ကအမှန်တရားကိုဖော်ဆောင်တယ်လို့ပြောပေမဲ့လေတစ်ဖက်ပါတီရဲ့ပါတီဝင်တွေကသူတို့ပြောတယ်လို့မျိုးစွတ်စွဲတယ်လို့မျိုးအမှန်တရားလို့မမြင်ဘဲသူတို့ရဲ့ခေါင်းဆောင်ကိုမတရားလုပ်တယ်လို့မြင်သွားခြင်းဟာကောင်းကျိုးတဲ့ဆိုးကျိုးကိုပိုဖြစ်စေတာအဲ့ဒီရမှာမှာတစ်ဆင့်တိုက်ဆိုင်တာပဲလားဘာဖြစ်လဲလို့မသိဘူးသူကလှုပ်ကြံမှုအမှန်ကလည်းအလွန်အမတန်ကံကောင်းပါတယ်အိန္ဒိယကသူတို့ခေါင်းတော်သူတို့မလှည့်လိုက်ဘူးဆိုရင်တက်တက်ကြည့်ကပ်ပြီးတော့လွတ်သွားတာသူအနောက်ကနေသူတို့ဖောက်ထွက်သွားတာသူသူအဲ့ဒါဆိုသူ့ကိုပို့ပြီးအသနာပို့သွားတယ်နောက်ပြီးတော့သူ့ရဲ့ action ပေါ့နော်သူပြန်လာပြီးတော့ဒီအပြစ်ခံရပြီးသူပြန်ထလာတဲ့အချိန်မှာသူ့ရဲ့ action ကတော်တော်လေးကောင်းတယ်ဘယ်လိုပြောမလဲစိတ်တက်ခိုင်မာတဲ့လူတယောက်ဆိုတာပြတယ်လက်သီးလက်မောင်းတန်းပြီးတော့ fight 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 လို့ပြောတာသူပြောချင်တာကဘာသူလဲအဲ့လိုမတရားလုပ်တာကိုမင်းတို့မခံနဲ့နော်ဒါမတရားလုပ်တာဒါလူလာတတ်တာလေအဲ့တော့အဲ့ဒါကိုမင်းတို့ခေါင်းဆောင်နေတဲ့ fight ဆိုရင်အဲ့ဒီအားနဲ့မှန်နေဟာသူ့ကိုလူပိုကြိုက်စေတယ်။သူ့ကိုမကြိုက်တဲ့လူတောင်ကြိုက်သွားတယ်။ကျွန်တော်တော့တော်တော်လေးသဘောကျပါတယ်။ဘာလို့လဲဆိုတော့ဒီလိုချိန်မှာကိုတာဆိုရင်ဘလောက်လမ်းဖြတ်ပြီးတော့တေလူမျိုးပါဖြစ်သွားတာအခုပဲလောက်ကြံရတော့စိတ်တက်ချောက်ချားတဲ့ချိန်မှာသူ့သူတော်တော်စိတ်တက်ခိုင်မာတဲ့လူတယောက်ဆိုတာကိုပြသသွားနိုင်တယ်။ခေါင်းဆောင်ရည်ချင်းကိုပြသနိုင်တယ်ဆိုတာဖြစ်တဲ့အတွက်ဒါသူ့ရဲ့အရေးချင်းပဲလေဒါကတော့အဲ့ဒါကိုကျွန်တော်တို့ကမလို့မနာလို့မလို့လို့မရဘူးလေနော်ငါဖက်တဲ့ဘာမှလေဟုတ်တယ်ငါဖက်တဲ့ဘာမှလေတဲ့သူပြန်ထလာတဲ့အချိန်မှာသူ့ကိုသူတို့ကဟိုကဒီ secret service ကနေပြီးတော့သူတို့အဲ့မှာ microphone ပွင့်လာတော့သူတို့အချင်းပြောနေတာကြားနေရတယ်ဟိုဘက်ကဒေါင်းဒေါင်းပြောချင်တာကလောက်ကြံတဲ့လူကိုသူတို့ပြစ်ချလိုက်ပြီးပြစ်ချလိုက်ပြီး clear ဖြစ်ပြီးဆိုတဲ့အချိန်မှာသူ့ကိုပြန်ခေါ်ထုတ်တော့မယ်အပြင်ခေါ်ထုတ်မှာအဲ့ဒီမှာသူ့ကိုပြန်ထလာတယ်သူပထမဝုတ်လိုက်တယ်ဝုတ်ပြီးတော့အားလုံးကသူ့ကိုဝိုင်းအုပ်ထားလိုက်တယ်ပြန်ထလာတဲ့အချိန်မှာသူကလည်းထလာတဲ့အချိန်မှာသူအင်ဂျီဖျူဖေးရဲ့ဖြစ်ဒါဘာလို့မဆိုဘောနော်အဲ့ချိန်မှာသွားမယ်ဆိုဆရာမပြောလဲဆိုဆရာမသွားနိုင်ဘူးငါဖက်နဲ့ပေးတယ်အဖက်နဲ့စီးဦးမှာတယ်ကြိုးချင်တာကအဲ့ဒီအရှင်တွေကလူတယောက်ရဲ့နောက်ဆုံးအချိန်မှာကျွန်တော်ထင်နေတာတရုပ်ဆောင်တာမဖြစ်နိုင်ဘူးဒါရုပ်ရှင်ရိုင်းနေတာလည်းမဟုတ်ဘူးသူ့ရဲ့ပင်ကိုစိတ်ပြသိလားသူ့ရဲ့ပင်ကိုစိတ်ဟာတကယ်ကောင်းတယ်အဲ့ဒီရတော့တော်တော်လေးကိုကျွန်တော်ကိုယ်တိုင်လည်းချီးကျူးတယ်ဘာဖြစ်လို့လဲဆိုတော့ तू စိတ်သက်ခိုင်မာတာပေါ့နော်ဘာလို့ဒါကကျွန်တော်တို့အနေနဲ့မြင် तू ဟာဘလောက်ပဲနိုင်ငံကြီးရညီမာ तू ဒီတာမန်ခေါင်းဆောင်တယောက်ပြီဗျာနော် तू ကခေါင်းဆောင်သမရလောင်းတယောက်ဗျာဒါလိုမျိုးမတရားလာပြီးလှုပ်ကြံတာကအဓိပ္ပာယ်မှမရှိတာအဲ့ဒီအချိန်မှာ तू ကသူ့ကိုမတရားလုပ်မှုကိုဘယ်လိုပြန်တုတ်ပြန်မလဲဆိုတဲ့ပြလိုက်တဲ့ပြကွက်ကတော်တော်ကောင်းတယ်အဲ့တော့အဲ့ဒီပြကွက်ဟာတကဘာကြော်သွားသလိုလူတွေသူ့ကိုထောက်ခံတဲ့လူတွေကလည်းပို့ပြီးခိုင်မာသွားပြီးတော့သူ့ကိုအသနာပူတဲ့လူတွေကလည်းမဲပေးလိုက်တယ်။တပတ်ကကိုပေးခြင်းနဲ့ဂျိုးဘိုင်ဒန်ကကြတော့ဘယ်လိုပြောမလဲ။ပျော်တီပျော်ရည်နဲ့ဥကြမ်းမာကြီးလည်းမကောင်းဘူး။ဆိုတော့ဟိုဘယ်လိုပြောဒီမိုကရက်တစ်အမာခံပြည်နယ်တွေမှာတော့ဒီမိုကရက်တစ်ရမှာပါ။ဒါပေမဲ့အဲဒီဂျားနေမဲတွေကဥစည်းစားတဲ့နေရာမှာသူ့ကိုပဲပြန်ပေးရမယ်တဲ့သဘောမျိုးဖြစ်နေပြီကွာ။အဲ့တော့အဲ့လိုမျိုးဖြစ်သွားတာပေါ့နော်။ဒါကသူ့ရဲ့ကျိုးစားမှုလည်းပါတယ်။နောက်သူဇွဲမလျှော့တာလည်းပါတယ်။သူကမ်ပိန်းတွေတောက်လျှောက်လုပ်တယ်သူတော်တော်လေးကိုသူဒါဇွဲနဲ့လုပ်ထားတဲ့အတွက်အောင်မြင်တယ်လို့ပြောရမှာပေါ့နော်။အဓိကအမေရိကန်နိုင်ငံရဲ့ဒီရွက်ောက်ပွဲမဲဆွဲတဲ့စနစ်ကဒါအဲ့ဒီစနစ်ကိုသူကအဆုံးချပြီးတော့ပြည်သူထောက်ခံမှုရတာ။သူပြောချင်တာပြည်သူနဲ့သူနဲ့အမြဲတမ်းထိတွေ့နေတယ်။အဲ့တော့သူ့မှာအမာခံနေရှိတယ်။သူအဲ့ဒါကိုလည်းဖြေရှင်းနိုင်တယ်သတိထားပြီးဆက်ဆံနိုင်တာလည်းရှိတယ်။ပုပ်ကိုရေးရတော့ကျွန်တော်တို့လည်းအများကြီးပြောပြီးသားပါသူကမကြိုက်တာတွေအများကြီးသူဟိုသူလက်လွတ်စပယ်တွေပြောတာတွေအများကြီးရှိတယ်သို့တော်လည်းအခုဖြစ်သွားတဲ့အခင်းအကျင်းရတော့သူကခြေကပြေးနေ
အဲ့တော့ကဘာကြီးကလည်းဟိုပြောဆိုရင်သူ့ပြရတယ်ဒီမှာလူလက်သလိုဖြစ်ရတယ်နောက်ဆုံးနေရောက်နေနော်ဒီမှာနားမှာသူတွေဘာလို့ဒီပတ်တီစီရတယ်အခုသူမိသားစုနဲ့သူမိသားစုတွေကုန်စေမော်ရောက်နေပြီတော်တော်ကြီးတဲ့မိသားစုကြီးပြတိလားဒီမိသားစုတွေအားလုံးကိုကျွန်တော်တို့ပြန်တွေ့ရအောင်မယ်နော်အချိန်တော့တော်တော်မျက်စိနောက်ခဲ့ကြတာလေသူသားသမီးတွေအားတွေသမီးတွေတမက်တွေချွေးမာတွေအဲ့တော့အခုစေမော်ပြန်ရောက်လာကြပြီနော်ဒါကတော့ဒါသူ့ရဲ့စူးစမ်းအားထုတ်မှုနဲ့လည်းဆိုင်ပါတယ်။နောက်တော့သူ့ရဲ့ပါတီကိုသူထောက်ခံနိုင်တယ်။သူ့ပါတီမှာသူ့လူတွေသူမှာကန်ထဲနိုင်တယ်။သူ့ပါတီကသူ့ကိုတိုက်ခိုက်တဲ့လူတွေကမအောင်မြင်ဘူးပေါ့။အရိကကသူ့ကိုထောက်ခံတဲ့မဲဆန္ဒရှင်ပြည်သူတွေကိုသူတို့ဘယ်လိုမှမစည်းရုံးနိုင်ဘူးပေါ့နော်။အဲကြောင့်ဒေါ်နယ်ထရန့်ပဲနိုင်တယ်။ပါတီမှာတရားရဲကနုံးထောက်ခံတော့ကန့်ကွက်မှမရှိဘူး။အဲတော့တော်တော်အောင်မြင်တယ်။အဲတော့ပါတီရဲ့အမားကဘာလို့သူ့ကိုဆမ်ပသီဖြစ်သွားတာလဲပါပါလိမ့်နော်။ဘာလို့မဆိုပေါ့ဗျာ။ကိုပါတီရဲ့သမရလောင်းနဲ့ထင်မောကြွကြလူလာပြီးလောက်ကြတာဘယ်သူကလက်ခံပါလဲเนาะအဲ့တော့ဒါနိုင်ငံကြီးကစတန့်ထွင်တာလားဘယ်လိုဖြစ်လဲတော့မသိဘူးအဲ့ဒါသူ့ကိုအားပေးသလိုဖြစ်တယ်ဒါကလက်ရှိအမေရိကန်နိုင်ငံရဲ့နောက်ဆုံးအနေထားပါကျွန်တော်ပြောသလို policy ရေးရာတွေဘာတွေကတသက်ခဏပေးတာ popularism ပေါ့ကြော်ထင်ပေါ်ကြော်ကြားမှုကနိုင်ငံကြီးမှာအလောအပန်ရေးကြည့်ပါလေအဲ့တော့အဓိကပြောနိုင်တာကဘာလဲဆိုတော့သူကိုဆွဆွဲတာကတရားစီရင်မှုစနစ်တဲ့ဒါသူတို့နိုင်ငံတရားစီရင်စနစ်ကြောင့်လည်းဆိုင်နေပြတိလားဟိုဘက်ကဆွဆွဲတာလည်းမမှားဘူးသူကိုတရားဆွဲတဲ့ရှေ့နေချုပ်တွေကဒီမိုကရက်တစ်ပါတီကနေပြီးတော့ဒီမိုကရက်မဲနဲ့နိုင်တာတဲ့ဒီမိုကရက်တစ်ပါတီကခန့်ထားတဲ့မဲနဲ့ရထားတဲ့ရှေ့နေချုပ်တွေဖြစ်နေတာအဲ့တော့နိုင်ငံရေးပြောကပါတဲ့ပုံစံမျိုးသူတို့ဆွဆွဲတာမှန်ပဲသူကသူနိုင်ငံမှာရှိတဲ့တရားသူကြီးချုပ်တွေတရားသူကြီးတွေပြီးတော့အခုလိုဆွဲချရှိနေခေါ်တဲ့ prosecutor တွေပြည်နေပေါ့နော်ဒီအစိုးရရှိနေချုပ်တွေကသူ့နိုင်ငံရဲ့စနစ်အရကြားနေမဟုတ်ဘူးဗျနိုင်ငံရေးမှာ bias ပါတယ်အဲ့တော့ဟိုဘက်ကဆွဆွဲလဲဆွဆွဲစေရပဲအဲ့တော့အဲ့ဒီဒီမိုကရေစီနယူးယောက်ပြည်နယ်ကဒီ prosecutor ပေါ့နော်ဒီဆွဲချရှိနေချုပ်သူ့ကိုတရားဆွဲတဲ့အမျိုးသမီးဟာအမျိုးရှိနေအမျိုးသမီးဟာသူကရွေးကောက်ပွဲမှာသူကဟိုပြိုင်တဲ့ကဒေါ်နယ်ထရန့်ကိုမရရအောင်တရားဆွဲမယ်မင်းတို့ငါ့ကိုတော့မဲပေးဒေါ်နယ်ထရန့်မတရားလုပ်တာတွေငါမဲပေးလုပ်မယ်ဆိုပြီးအဲ့လိုကြွေးကြော်ပြီးတော့သူမဲဆွဲခဲ့ပြီးတော့သူဒီရှေ့နေချုပ်ဖြစ်ခဲ့ပြီးတော့ဒေါ်နယ်ထရန့်ကိုတရားဆွဲတာဖြစ်တယ်ဒေါ်နယ်ထရန့်ကအဲ့ဒါနဲ့ပြန်ထောက်တာအဲ့ဒါကြတော့ဟိုဘက်ပါတီကလူတွေကဟာဒါရေရွယ်ချက်ချင်းရှိလုပ်တာပဲမတရားအမှန်တိုင်းဖြစ်ခဲ့ရင်တော့ဆွဆွဲစရာကြီးဖြစ်သွားပြီးတော့အဲ့ဒီတန်တရားရဲ့အကျိုးပေါ့ဒေါ်နယ်ထရန့်ကအရာရာကိုတန်တရားဖြစ်အောင်သူလုပ်ပြနိုင်တယ်တော့အမှန်သူတကယ်ကျူးလွန်ထားရင်တော့ငါ့ကိုဟိုဘက်ကဒီမိုကရက်တစ်ရှေ့နေချုပ်တွေနဲ့ဒီမိုကရက်တစ်တရားစီရင်တရားသူကြီးတွေကငါ့ကိုမတရားလုပ်နေပါတယ်ငါဒီ victim ဆိုတာကိုသူပေါ်လွင်အောင်ပြောပြီးတော့ပေါ်လွင်အောင်တိုက်ခိုက်ပြီးတော့သူ့ကိုထောက်ခံတဲ့လူတွေကိုတနာအောင်လုပ်နိုင်ခဲ့တဲ့သူတနာတော့တနာအောင်လုပ်နိုင်တဲ့လူအဲ့တော့အဲ့ဒီမဲကိုသူရသွားတာဟိုဘက်ကလည်းတကယ်ကိုတိုက်ခိုက်တာဗျတော့လွှတ်တော်မှာဆိုသုံးကတိတိပေါ့နော်သူ့ကိုဖြုတ်ချဖို့စူးစမ်းတယ်ထောက်လျှောက်သူ့ကိုသူ့ရဲ့လေးနှစ်တက်တန်းတော့မှထောက်လျှောက်မကောင်းနေပြောတယ်နော်သူပဲဟိုဘယ်လိုပြောမလဲသူ तू မဲနဲ့နိုင်တာဟိုပဲဟိုတရားမဝင်တဲ့ပုံစံမျိုးတွေပြောခဲ့တာဒါဒီမိုကက်ကစတိုက်ခိုက်တာအမှန်ပဲဒီမိုကက်ကစတိုက်ခိုက်တာနော်အောက်လွှတ်တော်အမတ်ကြီးတွေပေါ့နော်ပြီးမှတခါဟိုတရားစီရင်စနစ်ကလည်းတိုက်ခိုက်တာပဲနောက်ဆုံးကျတော့ဒီတရားရုံးချုပ်ကပိတ်လိုက်လို့ဒီဇလန်ကပြီးသွားတာယူရန်ကိစ္စဘာမှဖြစ်ပါဘူးယူရန်အဲ့လောက်အားမနေဘူးဒါတော့ပဲကျွန်တော်ပြောချင်ပါတယ်အဲ့တော့ဟိုစောစောတွေကဟိုပြောတဲ့လူတွေကဒေါ်လန်ရေးကိုတောက်ရှက်နေတဲ့လူတွေလားဒေါ်လန်ရေးကိုဖျက်ဆီးနေတဲ့လူတွေလား NLD ပါတီကိုတိုက်ခိုက်နေတဲ့လူတွေလားဆိုတာကိုသေချာနားထောင်ဖို့လိုပါတယ်အဲ့တော့အဲ့ဒီငကိုတွေက NUG ကိုတိုက်ခိုက်နေတဲ့လူ NLD ကိုတိုက်ခိုက်နေတဲ့လူတွေကအခုမှဒေါ်လန်ရေးကအောင်ဝဲရလာတဲ့အခါမှာဒေါ်လန်ရေးကိုဟိုထင်အောင်ထင်မှားဖြစ်အောင်ပြောနေတဲ့ပြောကြားချက်များကိုအထူးယူဆိုင်ဖို့လိုပါတယ်။ဒါတော့ပဲကျွန်တော်ကပြောချင်ပါလေ။အဲ့တော့နာမည်တွေမပြောပါနဲ့နော်။ကျွန်တော်ပြောချင်တာကငကိုတွေကသူ့ရဲ့ယက်တီချက်ကဘယ်မှာရှိတယ်လဲဆိုတာကိုအားလုံးသိပါတယ်။ NLD ပါတီကိုအကြီးကြီးတိုက်ခိုက်ခဲ့တာ။ဒါငကိုတွေက NUG ကိုအကြီးကြီးတိုက်ခိုက်ခဲ့တာ။အဲ့အနေမှာတစ်ဆင့်အခုတော်လန်ရေးကတကယ်တမ်းနေလန်းငါလာစစ်ပွဲတွေဖြစ်လာပြီးတဲ့အခါကျမှကုလသမဂ္ဂကို
ပြောချင်တာကုလသမဂ္ဂဆရာဦးကျော်မိုးထွန်းဟာမြန်မာနိုင်ငံရဲ့ NUG အစိုးရရဲ့တရားဝင်သံမက်ပါသူအသိဆုံးသူတည်းဘယ်သူမှပုံမသိဘူးတော့ဦးကျော်မိုးထွန်းကလှုပ်လို့ရတာအကုန်လှုပ်ထားပြီးသားအဲ့တော့သူတည်းဘယ်သူမှပုံမသိပါဘူးဒါဝဲကျွန်တော်ကမိမောင်းထုတ်ပြချင်ပါလေအဲ့တော့ဘယ်ရာဝမဆိုချင့်ယုံပါဒီလောက်ပဲကျွန်တော်ကပြောချင်ပါလေအဓိကကငါကအန်ယူဂျီကိုတိုက်ခိုက်နေတဲ့လူတွေဦးအန်ယူဂျီအောင်ပွဲတွေရလာတဲ့အခါမှာနောက်တစ်မျိုးပြန်ပြီးတော့ဝင်ပူပြီးတော့တိုက်ခိုက်မှုမျိုးကိုကျွန်တော်တို့အထူးသတိထားဖို့လိုပါတယ်နော်မြန်မာနိုင်ငံရဲ့ပဋိပက္ခကမင်းအောင်လှိုင်ခေါင်းမှန်နေသူတွေဘယ်ကုလသမဂ္ဂမှလာလို့မရပါဘူးနော်မြန်မာနိုင်ငံကပဋိပက္ခဟာမင်းအောင်လှိုင်ခေါင်းမှန်နေသူတွေဘယ်ဘယ်သူမှလာလို့မရဘူးဘာလို့မင်းအောင်လှိုင်ကလက်ရှိအနာကိုလူယူတာပလင်ပေါ်မှာရှိနေတာသူခွင့်မပြုဘဲနဲ့ကုလသမဂ္ဂမပြောနဲ့ဘယ်နိုင်ငံမှလာလို့မရဘူးတရုတ်လည်းလာမရဘူးရုရှားလည်းလာလို့မရဘူးအမေရိကန်လည်းလာလို့မရဘူးလာတဲ့လူကကြွကြော်သူဖြစ်သွားမှာအဲ့တော့အဲ့ဒီကုလသမဂ္ဂပါဝင်ကမ္ဘာနိုင်ငံကြီးတွေကအေးနိုင်ငံတကာဥပဒေကိုချိုးဖောက်ပြီးဘယ်သူမှမလာဘူးအဲ့တော့လုံခြုံရေးကောင်စီကနေတဆင့်တောင်းဆိုမယ်ဆိုပြန်ရင်တော့လေသူကကန့်ကွက်နေပြီးသူကိုစားတရုတ်နဲ့ရုရှားကဗီဒီယိုသုံးရင်ဘယ်လိုမှမဖြစ်နိုင်ဘူးအဲ့ဒါဒါကြောင့်ကျွန်တော်တို့ကကုလသမဂ္ဂလမ်းကြောင်းကိုဘာမှမပြောတော့တာမဖြစ်နိုင်တော့ဘူးမဖြစ်နိုင်သေးဘူးအဲ့တော့ဆိုလိုချင်တာကလှုပ်လို့ရရင်ဆရာဦးကျော်မိုးထွန်းလှုပ်လိုက်တာကြာပြီပေါ့ဗျာနော်အဲ့လောက်မယိုးရှင်းဘူးကုလသမဂ္ဂလုံခြုံရေးကောင်စီကအဲ့တော့အားနိုင်ငံလုံးသဘောတူမှဖြစ်တာအဲ့တော့မင်းအောင်လှိုင်ကသဘောမတူသူတွေလူကျွင်းကောင်စီကဘာမှလုပ်လို့မရဘူးဘာလို့လဲလူကျွင်းကောင်စီရဲ့မင်းအောင်လှိုင်နောက်မှာတရုတ်ရုရှားဟာ290လုံးရက်ရက်တည်နေတယ်အဲ့ဒီကနေတရုတ်ကအကျိုးကြီးစွာတွေရှိနေတာပြောချင်တာကကုလသမဂ္ဂကိုယူလို့ရတယ်မယူလို့ပဲ NUG ကအသုံးမကျဘူးပုံစံနဲ့ဝေဖန်ခြင်းနဲ့အတွက်ဒီလမ်းကြောင်းတွေကိုခင်းနေတာမျိုးလည်းဖြစ်နိုင်တယ်ดาวကျွန်တော်ဆိုလို့ကျင်တာလှုပ်လို့ရရင်ဆရာဦးချုံမိုးထွန်းလှုပ်လိုက်တာကြားလာပြီမလွယ်လို့ပေါ့အဲ့တော့ဒါကိုကျွန်တော်တို့ကအခုကဝေဖန်လို့မရတော့ဘူးလေသူတို့တစ်ချိန်လုံးကဝေဖန်ခဲ့တယ်ဟို NUG ကပါအစွမ်းရှိလို့လေဒီညီနောင်သုံးဘွဲ့ပဲတိုက်နေတာဒါပေမဲ့ဒီဒုတိယလိုင်းမှာညီတော်သုံးဘွဲ့နဲ့ NUG က PDF တွေပါဝိုင်းပါလာတဲ့အခါ NUG နဲ့ဒီ PDF တွေနဲ့ပြည်လဲလာတဲ့အခါမှာဒါကအဲ့ဒီ PDF တွေနဲ့ဒီညီတော်သုံးဘွဲ့နဲ့ပြည်လဲတဲ့အခါမှာသူတို့လမ်းကြောင်းပြောင်းသွားတယ်ပြောချင်တာကတော်လန်ရေးကိုအရေးခြုံပြီးတော်လန်ရေးမျက်နှာဖုံးနေရနေပြည်သူပြည်သူဆိုတာကိုအရေးခြုံပြီးဝင်ပြီးတော့ပြောသလိုလူနဲ့ပုတ်ချမှာ ਉਹ အထူးသတိထားဖို့လိုရတယ်ကျွန်တော်တို့ဒီငကိုတဲကလမ်းမှန်ကမ်းမှန် NUG ဘက်ကရက်တည်တယ်ငကိုတဲက NUG ဒီလမ်းမှန်ကမ်းမှန်တိုင်းသားလက်နက်ကိုင်ဖွဲ့စည်းများ ਨੇ ပူးပေါင်းဆောင်ရွက်ထားတယ်ညှိနှိုင်းထားတယ်ရသလောက်လုပ်မယ်ဆိုပြီးပြောထားပြီးသားဒါပေမဲ့အဲ့ဒါတွေကအချိန်နေအချိန်ခါဦးကျွန်တော်အပွင့်လင်းဆုံးပြောမယ်ဒီလိုတိုးတက်တဲ့နိုင်ငံတွေမှာတော့ appointment တစ်ခုရဖို့လာနေချိန်နှစ်နှစ်ချီစောက်ရတာဒီတိုင်းသားကောင်းဆောင်တွေနဲ့ညှိနှိုင်းရတာတွေဆွေးနွေးရတယ်လူချင်းတွေးဆရတာအချိန်ယူရတယ်ကိုဖြစ်ချင်တာတတ်ပြောလို့တို့ကကိုယ်စကားနားထောင်ဖို့တို့ကကိုယ်ကဘာမို့လဲအဲ့တော့အဲ့ဒီအချိန်တွေကိုမပေးဘဲနဲ့စိတ်မရှည်ကြဘဲနဲ့အနည်းမျိုးစုံနဲ့ NUG ကိုအပုတ်ချ PDF ကိုအပုတ်ချစစ်တပ်ကိုအကောင်ပြောတိုင်းသားတွေကိုအမျိုးမျိုးပြောအခုတော်လန်ရေးကလမ်းမှန်ကမ်းမှန်နေအဲ့ဒါကဘာနဲ့အလားတဏံတူလဲဆိုတော့တစ်ချိန်လုံးကလေNLD ပါတီကိုဒီလိုပဲပုတ်ချခဲ့ကြတာဒါပေမဲ့ NLD ပါတီကသူ့အသူသူ့လမ်းကြောင်းနဲ့သူသွားပြီတကယ်ယူကောက်ပွဲနိုင်တဲ့အခြေအကြောင်းမှာသူတို့အတန်ဒီပိတ်ကုန်တာအခုတည်းအဲ့ဒီသဘောတရားပဲ NUG ဒီကိုလမ်းကိုရှောက်နေတာအဲ့တော့လူနေမျိုးတွေမပြောပါနဲ့နော်အဲ့တော့လိုက်တယ်မှာအဲ့တော့အခုလည်းကိုလမ်းကိုရှောက်နေကိုကကိုပုံစံနဲ့ကိုသွားနေတာကိုသူတို့ဒေါ်လာရေးကိုအရေးချုံပြီးတော့သူတို့ပြောချင်တာပြောနေပြီအခုကြမှမှန်ကန်တဲ့လမ်းကြောင်းပေါ်ကိုရောက်လာတဲ့အခါကျမှတမျိုးလာပြောတာမျိုးဟာအိပ်ပင်မရှိပါဘူး
เนาะဒါကိုကျွန်တော်ကပြောခြင်းလာကျွန်တော်တို့မှာဥကြုံမိုးထွန်းတယောက်လုံးရှိပါတယ် energy အစိုးရကနေပြီးတော့ဥကြုံမိုးထွန်းဆိုတာတယောက်လုံးကိုကျွန်တော်တို့ကခံထားတယ်ကျွန်တော်တို့ရဲ့သံမတ်ကြီးသူရဲကောင်းကြီးပါအားလုံးမှတ်မိပါလားလက်သုံးချောင်းထောင်ခဲ့တာသူဒီဥပဒေလမ်းကြောင်းအရာကုလသမဂ္ဂဥပဒေများကိုထုံးလို့ချူရေလို့နှောက်ပြီးဥပဒေလမ်းကြောင်းအရာရသင့်ရထိုက်တဲ့အရာအားလုံးကိုနှီးမျိုးစုံနဲ့စူးစမ်းနေတယ်သူရဲ့နောက်မှာ Mrs. Yan Hailey တို့မြန်မာနိုင်ငံကိုစောက်ရှောက်ရေးအဖွဲ့များမဆာသောမတ်အင်ဒရူးတို့လိုလူမျိုးသောမတ်အင်ဒရူးတို့လိုကုလသမဂ္ဂအထူးကိုယ်စားလှယ်များအခုမြန်မာနိုင်ငံဆရာကုလသမဂ္ဂအထူးကိုယ်စားလှယ်ဒီအော်စတြေးလျနိုင်ငံသူကဲ့သို့လို့သူတို့လည်းဘူရူကပို့သေးအောင်ပါတော့ယူကုလသမဂ္ဂရဲ့ရပိုင်ခွင့်တွေလှုပ်လို့ရတဲ့အဟာတွေသူတို့ကပိုးတော်ပို့နေသေးတယ်ဟုတ်တယ်နော်ကျွန်တော်ပြောပြတာရန်ကြီးလူတွေလည်းဘူရူကပို့သေးအောင်ပဲအဲ့တော့သူကသူတို့လုံပိုင်ခွင့်ရပိုင်ခွင့်တို့သူတို့နီးမျိုးစုံနဲ့သူတို့စ조사နေပြီဒါအထူးသဖြင့်ကျွန်တော်အပွင့်လင်းဆုံးတစ်ခုထောက်ပြမယ် UN ကိစ္စကိုဒါကြောင့်ကျွန်တော်နောက်ပိုင်း UN ကိစ္စဘာမှမပြောတော့လာမြန်မာနိုင်ငံအရေးနဲ့ပတ်သက်ရင်ကျွန်တော်တို့လုံခြုံရေးကောင်စီမှာအဓိကကြီးငါးကြီးနိုင်ငံတွေကလုတ်ပေးနေတာ UK နိုင်ငံပါကျွန်တော်ဦးနေနေတဲ့ UK အစိုးရ UK သံမတ်ကြီးကလုံခြုံရေးကောင်စီမှာရှိသမျှအဆိုတွေအားလုံးကိုတင်သွင်းပြီးတော့ဘဲခွဲခိုင်းတာစီဝေးလုတ်ခိုင်းတာ UK ကအဓိကဘက်ကလုတ်ပေးနေတာအဲ့တော့ UK သံမတ်ကြီးအဲ့ဒီကိစ္စမသိပဲနေပါကျွန်တော်ထောက်ပြမယ်နော် UK သံမတ်ကြီးတဲ့ဘယ်သူကပို့သိရအောင်ပါမြန်မာနိုင်ငံကိုအကျိုးရှိဖို့အတွက်ကုလသမဂ္ဂစစ်တပ်ကြီးလှုပ်လို့ရတာကုလသမဂ္ဂဂျားဝင်လို့အဲ့ဒါသူတို့ကပို့သိတယ်သူတို့မဖြစ်နိုင်လို့သူတို့တော့မပြောဘူးအဲ့တော့ပြောချင်တာကတကယ်ကုလသမဂ္ဂလုံခြုံရေးကောင်စီမှာထဲထဲဝင်ဝင်လုပ်နေတဲ့ကြီးငါးကြီးနိုင်ငံတဲမှာ UK ကမြန်မာနိုင်ငံကျွန်တော်တို့ຫນွေဥဒေါ်လာယူတဲ့အများဆုံးလုတ်ပေးနေတာအဲ့ဒါအရှိတရားပဲဟုတ်ပြီနော်အဲ့တော့အဲ့ဒီအရှိတရားမှာ UK ကဒီလမ်းကြောင်းကိုလုတ်လို့ရတယ်ဆို UK အစိုးရကထိုင်ဆောင်နေမှာလုတ်လိုက်တာကြာပြီပေါ့ဒါကိုကျွန်တော်ပြောချင်တာပြီးတော့ကျွန်တော်တို့ NUG အစိုးရသည်စံရေးတမန်ရေးကိစ္စမှာဆရာတွေကြီးပဲပြောချင်တာအကုန်ရေးချင်းရှိတဲ့လူပဲဒေါ်စင်မအောင်အစသူတို့ခန့်တာတဲ့တန်အမတ်တွေအစုံဥကြုံမိုးထွန်းအစအားလုံးဒီအန်ယူဂျီဒီသူရဲ့အားအသာဆုံးဒီ international diplomacy ပဲနိုင်ငံတကာသံရေးတမန်ရေးမှာအန်ယူဂျီကအားအသာဆုံးအဲ့တော့အားအသာဆုံးဖြစ်တဲ့အန်ယူဂျီကိုလာပြီးတော့အပုတ်ချခြင်းတဲ့အတွက်ဒါလေးတွေစပစ်ထည့်တာငစားလာပစ်ထည့်တာငစားပစ်ထည့်ပြီးတော့အပုတ်ချတော့ဒါကိုကျွန်တော်ဆုံးလို့ကျန်တာအဲ့တော့အထူးသတိထားပါဒီကိစ္စဒီကျွန်တော်တို့သံရေးတမန်ရေးကိစ္စမှာUK အစိုးရ UK သံမတ်ကြီးဆရာဦးကျော်မိုးထွန်းတို့အမေရိကန်နော်အမေရိကန်ကလည်းမြန်မာနိုင်ငံကိုအပြည့်အဝထောက်ခံထားတာ NUG တန်ယုံကိုဖွင့်ခွင့်ပေးထားတာ NUG ဝန်ကြီးရုံးတွေလည်းဖွင့်ခွင့်ပေးထားတာအမေရိကန်ကကျွန်တော်တို့ NUG အစိုးရကိုလွှတ်တော်ရဲ့ဥပဒေထဲမှာကို NUG PDF CDN ဆိုအသိအမှတ်ပြုထားတာပြည်ပြည်သားအမေရိကန်နိုင်ငံမှာကို UK ရဲ့ဝန်ကြီးတွေကိုဖိတ်ပြီးတော့ကိုစကားတွေပြောနေပြီးသားအဲ့တော့အမေရိကန်ဒုတိယနိုင်ငံကြီးဝန်ကြီးအမေရိကန်နိုင်ငံကြီးဝန်ကြီး UK ဒုတိယနိုင်ငံကြီး UK နိုင်ငံကြီးဝန်ကြီးနဲ့ဒေါ်စင်မအောင်နဲ့တွေ့တဲ့အချိန်မှာသူတို့အဲ့ဒါတွေမပြောဘဲနေမလားလူကြီးမြတ်မြတ်လှုပ်လို့ရရင်လှုပ်လိုက်တာကြားလာပြီကြောက်ချင်တာကအခုကြမှာလာပြီးတော့ပွဲပြီးကနေကြမှာလာပြီးပြောနေတာမျိုးဆိုလို့ချင်တာဖြစ်သင့်ဖြစ်ထိုက်တာတော့ကျွန်တော်တို့ကလည်း UK တရားဝင် NUG မှာနိုင်ငံကိုယ်စားလှယ်သံမတ်တွေခန့်ထားပြီးသားနော်ကျွန်တော်တို့ဆိုရင် check republic ရှိတယ်နောက်တစ်ခုကျွန်တော်ထပ်ပြောပြအောင်မယ်အာဆီယံနိုင်ငံတန်းမှာအရှိတီမောတမရကိုတိုင်ကကျွန်တော်တို့ NUG ရဲ့ຫນွေဥဒေါ်လာကိုအပြည့်အဝထောက်ခံထားတာအခုကျွန်တော်တို့ဖွင့်မဲ့ဒီຫນွေဥဘန်တို့ပါတော့အရှိတီမောကအပြည့်အဝနိုင်ငံတနိုင်ငံအနေနဲ့ကိုတမရကိုတိုင်ကထောက်ခံထားတာနော်ဟုတ်ပြီနော်ကျွန်တော်ပြောပြချင်တာအဲ့တော့အရှိတီမောကသူကနိုင်ငံနိုင်ငံတနိုင်ငံနေနေတော့ NUG ဝန်ကြီးတွေဝန်ကြီးတွေလာပြီးတော့အစည်းအဝေးတွေလို့သမရကိုတိုင်တွေ့ပြီးတော့သူတို့လှုပ်တာသူတို့လည်းမသိစရာပါအကြောင်းရှိတယ်သူတို့ဖြစ်နိုင်တဲ့လမ်းကြောင်းတွေကိုအကုန်လုံးကူညီတယ်အခုကျွန်တော်ပြောပြသားနိုင်ငံတကာတန်ရေးတမန်ရေးကိစ္စမှာကျွန်တော်တို့ NUG ကိုထောက်ခံထားတဲ့နိုင်ငံတွေနိုင်ငံ Czech Republic ကိုကြည့်မလားအရှေ့တီမောကိုကြည့်မလား UK အစိုးရကိုကြည့်မလား US အစိုးရကိုကြည့်မလား EU နိုင်ငံများကိုကြည့်မလား Australia နိုင်ငံကိုကြည့်မလားသူတို့ဒီအားလုံးဒီအပြည့်အဝကိုကျွန်တော်တို့ထောက်ခံထားပြီးဖြစ်တာဖြစ်တဲ့အတွက်သူတို့လုံနိုင်တာအားလုံးကိုသူတို့လုတ်ပေးနေကြပါတယ်ဒါကိုပဲကျွန်တော်ကမိမောင်းထူတင်ပြပေးခြင်းပါတယ်
ပုပ်ကိုရေးရဘယ်သူမှမတိုက်ခိုက်ပါနဲ့ကျွန်တော်လည်းမတိုက်ခိုက်ပါဘူးเนาะအဲ့လောက်ဆိုရင်တော့ပြင်းပြမှာပါเนาะအဲ့တော့ရှင်းရှင်းပြောရရင်စီရအရတော့ဟုတ်တယ်ကျွန်တော်တို့ကစူးစမ်းနေရစေပဲတန်ရေးတမန်ရေးဟာကျွန်တော်တို့ကအများကြီးအောင်မြင်နေတယ်ဒါအရှိတရားပါအရေးကြီးဆုံးအချက်ကစစ်ကောင်စီကိုတက်နေတာနိုင်တယ်လူရမုံရောလုထားနိုင်တယ်เนาะအဲ့ဒါကအရေးကြီးဆုံးချက်ပါတရုတ်ကသူ့ကိုခေါ်တွေ့တာပါညာဒါကတော့သူတို့အကျိုးစီးပွားတွေသူတို့ကိစ္စသူတို့ကြိုက်တာလို့အရေးကြီးတာကတန်ရေးတမန်ရေးကကျွန်တော်တို့ကအောင်မြင်နေပြီးသားဝေးကြီးကိစ္စဘန်ဒါကြီးကိစ္စပေါ့เนาะကျွန်တော်တို့ဒီဘန်ကိစ္စတွေအားလုံးလဲဘန်ကိစ္စတွေအားလုံးလဲအောင်မြင်ထားပြီးသားနော်အခုကျွန်တော်တို့တွေဥပန်နေပါသေးဆိုတာဒါအရှိတီမောတို့ပါတော့ဒါအများကြီးကူညီပေးနေတာအရှိတီမောကဆရာဇော်ဝေစိုးတခါပြောမှုတာအလုံးမှတ်မိမှာပါအရှိတီမောကမနေ့တနေ့ရမှာနိုင်ငံအစ်စ်ပါအရှိတီမောမှာဆေးပညာနဲ့ပတ်သက်တော့ဟိုအပတ်သက်ရင်ကျွန်တော်တို့မြန်မာနိုင်ငံမှာကဆရာဝန်ကြီးတွေကကမ္ဘာအဆင့်မီဆရာဝန်တွေရှိတယ်ရှိတော့အရှိတီမောကိုကူညီလို့ရတယ်ဆိုတာအဲ့ဒါကိုပြောနေတာကျွန်တော်တို့ကလည်းအရှိတီမောကိုဗာလဲကိုယ်နိုင်ငံမှာရှိတဲ့ဆရာဝန်ကြီးတွေစီရီယန်တွေကသွားပြီးအလုပ်လုပ်ပြီးတော့အလုပ်ကျွေးပြုလို့ရတယ်ဆိုတော့ဆရာဇော်ဝေစိုးကတခါပြောမှုတာဝန်ကြီးရအဲ့တော့ပြောချင်တာကကျွန်တော်တို့ကအပြန်အလှန်ရှိပါတယ်ကျွန်တော်တို့ကစီရီယန်တွေဗာတွေအားလုံးလဲဒါအရှိတီမောမှာအလုပ်တလုပ်လို့ရတယ်အရှိတီမောမှာတက်နေလို့ရတယ်အရှိတီမောတီကျွန်တော်တို့ကိုနိုင်ငံအရာကိုကထောက်ခံထားတာပါဒီဒေါ်လာရေးကြီးကိုအဲ့တော့စီရရကတော့ပြောစရာမလိုဘူးเนาะအဓိကကဘာလဲဆိုတော့ဥကြုံမိုးတို့ကိုဆက်ထားဖို့အတွက်တရုတ်ရုရှားနဲ့အမေရိကန်နဲ့ပြင်သစ် UK တို့ကညှိနှိုင်းထားတာတွေရှိတယ်တချို့ကိစ္စတွေကတို့ကအပေးယူလုပ်ထားတာတွေရှိတယ်အဲ့တော့အဲ့ဒါကိုတို့ထိန်းထားပြီးသားပါဖြစ်နိုင်တာအားလုံးကိုတို့လုပ်မယ်ဒါပေမဲ့ပလင်ပေါ်မှာမင်းအောင်လှိုင်ရှိနေသူ၍မင်းအောင်လှိုင်လက်မခံဘယ်နိုင်ငံသားတက်မှာမှမြန်မာပြည်ကိုခြေချလို့မရဘူးအဲ့ဒါနိုင်ငံတကာဥပဒေပဲဟုတ်ပြီနော်မင်းအောင်လည်းလက်မခံဘူးဆိုရင်ကုလသမဂ္ဂတက်လည်းလာလို့မရသလိုအမေရိကန်လည်းလာမရဘူးနေတိုးလည်းလာမရဘူးတရုတ်လည်းလာလို့မရဘူးအဲ့ဒါတရားမဝင်ပဲလာရင်တရားမဝင်ပဲဘာလို့မြန်မာနိုင်ငံရဲ့လက်ရှိပြည်ပေါ်မှာမင်းအောင်လည်းရှိနေတာကျွန်တော်တို့ကလက်ခံခံမခံခံတိုင်းပြည်ကိုသူလက်ရှိအမိတ်ပေးနေတာသူရဲ့အမိတ်ပေးတဲ့အောက်မှာအခုဗန်ဒီပတ်စံထုံးစုံထုတ်လူတွေဖမ်းဆိုဖမ်းလူတို့အဲ့တော့တိုင်းပြည်ရဲ့အုပ်ချုပ်ရေးအာဏာတရားစီရင်အာဏာဥပဒေပြုရေးအာဏာအလုံးသူယူထားတာဒါကြောင့်လေသူအမိတ်တွေတစ်ခုပြီးတစ်ခုထုတ်နေတာအဲ့ဒီအမိတ်အတိုင်းပြည်သူကပြည်သူတွေကလိုက်နာနေရတာပဲမဟုတ်ဘူးလားအဲ့တော့မြန်မာနိုင်ငံရေချောင်းပိုင်နဲ့လေချောင်းပိုင်နဲ့အလုံးကိုသူအဲ့ရဲ့အမိတ်အောက်မှာပဲထိန်းထားတာမြန်မာနိုင်ငံကိုဖျက်ချင်တဲ့လေပြန်တွေအလုံးမင်းအောင်လိုက်လေတက်ကခွင့်ပြုချက်မရဘဲနဲ့ဘယ်လိုမှဖျက်လို့မရဘူးမြန်မာနိုင်ငံကိုဝင်လာခြင်းနဲ့ရေချောင်းလေချောင်းအလုံးကုန်းချောင်းအလုံးမင်းအောင်လိုက်မင်းအောင်ရဲ့အမိတ်အဝါနဲ့ခွင့်ပြုချက်မရဘဲနဲ့မြန်မာပြည်ကိုလေပြန်လဲလာလို့မရဘူးမြန်မာပြည်လေပိုင်နဲ့လည်းဖျက်လို့မရဘူးရေပိုင်နဲ့လည်းဖျက်လို့မရဘူးကုန်းပိုင်နဲ့ကိုလည်းဖျက်လို့မရဘူးအဲ့ဒါကအရှိတရားပဲဒါကိုကျွန်တော်ဆိုလို့ကျန်တာအဲ့တော့ဒါအဲ့တော့အဲ့ဒီမင်းအောင်လိုင်းရဲ့ပလင်ကိုဆွဲချမှသာလေအဲ့ဒီပလင်ပေါ်ကနေဆွဲချပြီးမှအဲ့ဒီနေရာကိုကိုရပြီးမှကိုကအဲ့ဒီကနေတော့ရေချောင်းကုန်းချောင်းလေချောင်းပိုင်နဲ့ကိုကိုကကိုထိတ်ချုပ်ထားတဲ့တက်ကနေပြီးတော့တာဝန်ယူထားပြီးသားမှသာလေโอเคကုလသမဂ္ဂမင်းဖြုတ်လိုက်တော့ငါခွင့်ပြုတယ်လာခဲ့ဆိုရပြီဒါကိုကျွန်တော်ပြောတာဒါကြောင့်ကျွန်တော်တို့အန်တာဂတ်မှာပြည်တွင်းစစ်ကိုပူစရာကိုမလိုဘူးကျွန်တော်တို့နိုင်ငံရေးရကျွန်တော်တို့ညှိကြမယ်ညှိလို့မှမကျေနပ်ဘူးလက်နက်ကင်မယ်ငါတို့ကခွဲထွက်မယ်ဟိုပြည်နယ်ယူမယ်ဒီပြည်နယ်ပြဿနာထားချင်ပြည်တွင်းစစ်ဖြစ်တဲ့ခါကျရင်ကျွန်တော်တို့ဗဟိုအစိုးရဖြစ်တဲ့ဒီမိုကရေစီဖက်ဒရယ်အစိုးရကကုလသမဂ္ဂခေါ်လို့ရတယ်ဒီချိန်မှာသူကိုတိုင်းခေါ်လာဟာဒီလူတွေမင်းတို့လာထိန်အောင်ငါမနိုင်တော့ဘူးအပြည့်ရင်းစစ်လည်းဖြစ်မခံနိုင်ဘူးမင်းတို့ဂျားနေမင်းတို့ကဘာလို့လဲဒိုင်လူကြီးလာလုပ်ပြီအဲ့တော့ဒိုင်လူကြီးခေါ်တယ်ဆိုတာကုလသမဂ္ဂတက်ဆိုတာကျွန်တော်တို့အယက်သားစကားနဲ့ပြောရင်ဒိုင်လူကြီးခေါ်တာဒိုင်လူကြီးခေါ်ဖို့ကတိုင်းပြည်ကိုတာဝန်ယူထားတဲ့လူကမခေါ်ဘဲနဲ့လာလို့မရဘူးဒါဆိုရင်ဘာလုပ်လို့ရလဲအတင်းအကျပ်လုံခြုံရေးကောင်စီကနေမဲခွဲပြီးတော့အတင်းဝင်လို့ရတယ်ဒါပေမဲ့အဲ့လုံခြုံရေးကောင်စီမှာမဲခွဲပြီးအတင်းဝင်မယ်ဆိုရင်အဲ့ဒီကနတော့ပလင်ပေါ်မှာရထားတဲ့လူကတရုတ်ကိုကပ်ပြီးတရုတ်မင်းကားကိုမင်းကငါပါပေးမယ်ကွာဆယ်ပေးမယ်ကွာဒေါ်လာ100ပေးမယ်ကွာတို့မဘာ project ပေးမယ်ကွာဘာစီမံကိန်းပေးမယ်မင်းကားကိုကန့်ကွက်ပေးလို့ပြောရင်တရုတ်ကအဲ့မှာကန့်ကွက်ပေးလိုက်မှာအဲ့ဒါလုံခြုံရေးကောင်စီမှာ pass မှာဖြစ်တော့ပြောချင်တာလုံခြုံရေးကောင်စီဆုံးဖြတ်ချက်နဲ့တော့အတင်းအကျပ်အဲ့ဒီပလင်ပေါ်မှာရှိတဲ့လူကသဘောမတူလဲလာလို့ရတယ်ဒါပေမဲ့အဲ့လုံခြုံရေးကောင်စီဆုံးဖြတ်ချက်ချဖို့အတွက်ကစစ်ကပလင်ပေါ်မှာရှိတဲ့လူကတရုတ်ကိုပတ်စံပေးပြီးတော့တို့ဒီမို့လဲရုရှားကိုပေါင်းပြီးတော့
ကန့်ကွက်ခိုင်းဘာမှလုပ်မရဘူးအဲ့တော့ကျွန်တော်တို့စိတ်တုံးရရင်ကျွန်တော်တို့နိုင်ငံရေးဆွေးနွေးပွဲတွေတွားမယ်အဲ့ဒါမှဂလန်ကဆန်လုပ်ပြီးဟိုကောင်ကခွဲထွက်မယ်ဒီလူကဘာဖြစ်တယ်ဟိုလူကဘာဖြစ်တယ်ပြဿနာတွေရှာကြမယ်နိုင်ငံရေးစပွဲဝိုင်းနဲ့မသွားဘဲနဲ့လက်နဲ့ကင်ပြီးသူတို့စမ်းကြခြင်းအဲ့ဒီအချိန်ကြာရင်ကျွန်တော်တို့အေးအေးဆေးဆေးကုလသမဂ္ဂတက်ကိုခေါ်လို့ရပြီဘာလို့ကျွန်တော်တို့သဘောတူတယ်ကဲမင်းတို့လာတော့လာရှင်းတော့ဒီပြဿနာကိုဒိုင်လူကြီးခေါ်လာကဲမင်းတို့ကုလသမဂ္ဂတွေရောတန်တမန်တွေရောအကုန်လာမင်းတို့လုံခြုံရေးကောင်စီလာကြည့်ဒီမှာဒီပြဿနာကိုငါတို့ဒီမှာနိုင်ငံရေးဆွေးနွေးပွဲတွေတို့တို့ရှင်းနေတယ်အဲ့ဒါကိုငါတို့မြင်းမြတ်တတလုံးပေးနေတယ်ပြည်သူကလည်းဒီလိုပြောနေတာကိုတို့ကမကျင်နဲ့ပဲသနက်ကြိုင်ပြီးတိုက်မယ်ဆိုတာတကယ်ကလုံးနေပြီဆိုရင်တော့ okay ကျွန်တော်တို့လုံးဝပြည်သူကလည်းတို့ညှိလို့မရတော့ဘူးဘယ်သူ့ကိုမဆိုကျွန်တော်ပြောတာတော့ဘယ်အဖွဲ့ကိုမဆိုညှိတယ်သီးခံတယ်မဲပေးမယ်ဘယ်လုံးမှဖြောင်းပြမရဘူးတို့ကသနက်ကြိုင်ပြီးတိုက်မယ်ဆိုတာကြီးပဲဆိုရင်တော့ okay ရပြီဒါဆိုရင်တော့လုံခြုံရေးကောင်စီကိုတင်ပြဒီလိုပဲဖြစ်နေငါနိုင်ငံမင်းလာထိမ့်ပြီဒီလူတွေဘလို့မပြောမရဘူးအဲ့ဒီမှာတို့ကတရုတ်အားကိုမယ်ရုရှားအားကိုမယ်ဘသူအားကိုမယ်ပဲအိန္ဒိယစိုက်တာအားကိုအဲ့ဒီအချိန်ကြာရင်ကုလသမဂ္ဂတက်ခေါ်လို့ရပြီဟုတ်ပြီနော်အဲ့တော့ကုလသမဂ္ဂကအဲ့ဒီအချိန်မှာခေါ်လို့ရမှာပလင်ပေါ်မှာကိုလူမရှိဘဲနဲ့ခေါ်လို့မရဘူးဘာသူပေးမဝင်လာလို့မရဘူးဘာတော့ဒီနိုင်ငံရဲ့အချုပ်အခြာအာဏာကကျွန်တော်တို့ကအငင်းပွားနေတာဒီနေရာမှာပြည်သူတွေကိုကျွန်တော်သိတဲ့အသိပေါ့နော်ကျွန်တော်အသိမှားနိုင်တယ်နော်ကျွန်တော်သိအသိမှားနိုင်တယ်ကျွန်တော်နိုင်ငံရေးမှာဆရာကြီးမဟုတ်ဘူးကျွန်တော်ပြောပြတာနိုင်ငံရေးမှာကျွန်တော်ဒီအညံ့ဆုံးကျွန်တော်လည်းတော်တဲ့လူကြီးပဲဒါပေမဲ့ကျွန်တော်သိထားတဲ့အသိဒီပြည်သူတွေကဘယ်လိုပဲပြောပြောမြန်မာနိုင်ငံကိုလက်ရှိအာဏာကိုထိန်းအာဏာကိုအမိတ်ပေးနေတာမင်းအောင်နိုင်လို့ပဲကျွန်တော်တို့ကတရားမဝင်ဘူးသူတို့ပြောပြပေမဲ့လည်းကျွန်တော်တို့အဲ့ဒါကိုငင်းလို့မရဘူးကိုယ်ကိုယ်တိုင်တော့အိမ်ပြန်လို့မရတာဟုတ်တော့မလားအဲ့တော့ပြောချင်တာကသူတို့ပဲအဲ့တော့မြန်မာအဲ့တော့နိုင်ငံတကာကကြည့်တာကနိုင်ငံတနိုင်ငံမှာဖြစ်နေတဲ့ဘသူအုပ်ချုပ်နေတယ်လေအဲ့ဒါကပြင်မယ်ပြီးမှကျွန်တော်တို့အချင်းချင်းပဋိပက္ခဖြစ်နေတာကျွန်တော်တို့ချင်းချင်းအနေအားငင်းပွားနေတာသက်သက်ဟုတ်ပြီနော်အဲ့တော့သူတို့ကဒီနေရာကိုလူယူထားပြီးဒီအစင်ပေါ်ရောက်နေသူကတကယ်လည်းသူပဲမိတ်ပေးနေတာလေဦးရန်ကုန်လေဆဲကိုအခုသူပိတ်ဆိုပိတ်လို့ရရန်ကုန်လေဆဲကနေဝင်လာမဲ့လေပြမဆင်းနဲ့ထိုင်းအေယာဝေးမပြန်ဆိုပြန်ရမှာဟုတ်တယ်နော်သူမှလုပ်ပိုင်ခွင့်ရှိတယ်ဒီမော်လာလေအမေရိကန်သင်းမော်ပဲဖြစ်ဟေးငါတို့စိတ်ကောင်းလာမကတ်နဲ့ပင်လယ်ဝါပေးမဝင်ဘူးဆိုသွားပဲသူမှ authority ရှိနေတယ်နိုင်ငံတနိုင်ငံရဲ့လုတ်ပိုင်ခွင့်သူရထားတယ်လူယူထားတာပေါ့အဲ့တော့သူ့ကိုဒါကြောင့်လဲတန်တမန်တွေကသူနဲ့ဆက်သွယ်နေရတာဒါကြောင့် NUG ကိုဘာလို့တန်တမန်တွေအသိမှန်မပြုရဲလဲဆိုသူနဲ့ပတ်သက်နေရတာကို NUG ကရန်ကုန်အုပ်ချုပ်နေတာမှမဟုတ်တာအဲ့တော့သူအုပ်ချုပ်နေတဲ့အတွက်သူနဲ့ပဲသွားပတ်သက်နေရတယ်ဒါကြောင့်သူ့ကိုကြည့်မရတာဖြစ်တဲ့အတွက်သူလက်ထက်မှာတန်တမန်တွေကိုခန့်အံ့လွာမပေးဘူး။တပိမ့်မောက်တယ်။မခန့်ဘူးထားတာလား။ဘာလို့သူ့စီကိုသွားပြီးတော့ဒူးမထောက်ခြင်းလို့။အိန္ဒိယတို့ဘာလို့ကကြတော့ဒူးထောက်တယ်သူ့ကိုအတိမတ်ပြုတယ်။ဒါကြောင့်အိန္ဒိယတန်မတ်တွေလဲတယ်။တရုတ်တန်မတ်တွေလဲတာ။ကျွန်တော်တို့အနောက်နိုင်ငံတွေကကြတော့သူ့ကိုအတိမတ်မပြုတဲ့အတွက်တန်တမန်လည်းမလဲဘူး။ဒါပေမဲ့တန်ယုံကိုထားတာ။ဘာဖြစ်လို့လဲ။တန်ယုံတည်သူ့အုပ်ချုပ်မှုအောက်မှာရှိနေတာ။ NUG PDA ကအုပ်ချုပ်နေတာမဟုတ်လေ။သူ့အုပ်ချုပ်နေတာသူဖမ်းလို့ရတယ်သူစီးလို့ရတယ်။အဲတန်ယုံမှာရှိတဲ့တန်မတ်တွေသွားချင်းလာချင်းအရင်စားချင်းတောက်ချင်းနေချင်းထိုင်ချင်းအလုံးလုံးကြုံရေးကိုသူတာဝန်ယူထားတာ။ तू ကမသွားတဲ့ဆိုမသွားဘူး။ဒါသူ့နိုင်ငံ။အဲ့တော့ကျွန်တော်တို့ကအဲ့ဒါကိုကိုကွယ်ပြပြမြင်ဖို့လိုတယ်။အဲ့တော့သူ့ကိုကျွန်တော်တို့ဖယ်ရှားပြီးမှကျန်တဲ့ဟာအလုံးပြေလဲပါ။ဒါဆိုရင်အရှိတီမော်တုံးကဘာကြောင့်ကုလသမဂ္ဂကဝင်လာတယ်လဲ။အဲ့တော့ကအင်ဒိုနီးရှားကိုတိုင်သဘောတူတာ။အင်ဒိုနီးရှားကနောက်ဆုံးကုလသမဂ္ဂမင်းလာတော့လုံးကျူမင်းတို့နိုင်ငံခြားထိန်းသိမ်းတဲ့လဲလာပြီးတော့ရှေ့တီမော်ကိုလွတ်လပ်ရေးပေးဖို့တဲ့မင်းတို့လာဝင်ထိန်းတော့လို့အင်ဒိုနီးရှားကခွင့်ပြုလိုက်တယ်ဘာလို့အင်ဒိုနီးရှားကနေရှေ့တီမော်ကိုခွဲထွက်ရတာအဲ့ဒီချိန်မှာမင်းအောင်လိုက်တော့လို့ပဲအင်ဒိုနီးရှားကရှေ့တီမော်ကိုမပေးဘူးကွာအခုလို့ဘုံကျဲမယ်ကွာဘယ်ကုလသမဂ္ဂမှလာလို့မရဘူးဆရာအဲ့ဒီချိန်မှာရှိတဲ့အင်ဒိုနီးရှားအစိုးရကလိုလိုလားလားခွင့်ပြုနောက်တော့မလိုလားလဲနောက်ဆိုခွင့်ပြုလိုက်ရလို့ကုလသမဂ္ဂထိုင်းသေးတက်ကရောက်လာပြီးအရှိတီမိုးကိုတဆင့်ပြီးတဆင့်เนาะတဖြည်းဖြည်းဖြည်းချင်းချက်ချင်းပေးတာမဟုတ်เนาะဆယ်စုနှစ်နဲ့ချီပြီးမှရှိတီမိုးကိုလွတ်လပ်ရေးပေးလိုက်တာတဖြည်းဖြည်းတိဆောက်ယူတာမင်းအောင်နိုင်လို့အကြောင်းအဲ့ဒီအရှုံးကိုလက်မခံဘဲနဲ့ဘုံကျဲနေတာပြောချင်တာဘလို့မနိုင်လို့မရဘူးမင်းအောင်နိုင်လို့ကရှုံးလဲလက်မခံဘူးသူကဘုံကျဲနေအောင်မှာအဲ့တော့သူ့ကိုဖယ်ရှားပြီးတကာသမှတ်သားလင်ကျွန်တော်တို့ဒီနိုင်ငံတကာတိုင်ရေးတမန်ရေးရောမြန်မာနိုင်ငံမှာဖြစ်လာတဲ့ရေရှည်ဖြည့်ရှင်းရမယ့်ပြဿနာတွေပေါ့ဥပမာကျွန်တော်တို့ဒီတိုင်းသားတွေနဲ့အငင်းပွားရမယ့်နေမြေကိစ္စတွေဖက်ဒရယ်ကိစ္စတွေအဲ့ဒါဆိုနိုင်ငံတကာပညာရှင်တွေကုလသမဂ္ဂပညာရှင်တွေအကုန်လုံးကိုခေါ်ပြီးတော့အစည်းအဝေးလုပ်ပြီးတော့
အားလုံးရဲ့ရှေ့မှာဒိုင်လူကြီးထားပြီးတော့မြတ်မြတ်တတဆွေးနွေးလို့ရတယ်။ဒါဖက်သက်မဟုတ်ဘူး။အဲ့ဒီချိန်မှာပြည်သူကိုလည်းချပြမယ်။ရုပ်မြင့်တန်ကြီးကလည်းလွှင့်မယ်။ကဘာကိုလည်းပြောပြီးမှဘသူမှန်တယ်ဘသူမှားတယ်ဆိုပြည်သူတွေကသိပြီးမဲပေးခိုင်းမှာ။အဲ့ဒီမဲပေးတာကမှအမှန်တရားအားလုံးဝိုင်းလုပ်ပေးတာကိုအမှန်တရားနဲ့မဲပေးတာကမကျင့်တတ်ဘူးဟင်ငါတို့လိုချင်တာဒါမဟုတ်ဘူးဥပမာငါတို့ကဒီပြည်နယ်ပို့လို့ချင်တယ်မင်းတို့အောက်မှာမနေဘူးငါတို့ကခွဲထွက်မယ်ကွာတိုက်မယ်ခိုက်မယ်အဲ့ဒါမလုပ်ကြပါနဲ့ပြောမရပဲနဲ့တနက်ကိုင်းလာပြီးအဲ့ဒီချိန်မှာပြန်ပြီးတော့စစ်တိုက်ချင်တယ်ဆိုရင်တော့ sorry ပဲအဲ့ဒီချိန်ကျရင်တော့ကုလသမဂ္ဂတက်ကိုကျွန်တော်တို့ကခေါ်ကိုမတိုက်ချင်တော့မင်းတို့လာရှင်းတော့ဒီပြဿနာလာထိတ်အဲ့ဒီကောင်ကြီးပြဿနာရှာနေပြီဟုတ်ပြီနော်အဲ့တော့အနေထားချင်းကမတူပါဘူးအဓိကကအခုကျွန်တော်တို့ဥတီနေတာဟာကျွန်တော်တန်ရေးတမန်ရေးရ NUG အစိုးရကအများကြီးစ조사ပြီးပြီကပခေါင်းဆောင်တွေเนาะပြီးတော့ကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံဆိုင်ရာတကယ်ကျွမ်းကျင်တဲ့ပညာရှင်တွေနှီးမျိုးစုံတဲ့မြန်မာနိုင်ငံကိုသူတို့조사ပေးပြီးပြီလူခွင့်ရေးကောင်စီမှာကြည့်မလားเนาะဒီ ILO လို့ခေါ်တဲ့အလုပ်သမားညီလာခံမှာကြည့်မလား UNICEF မှာကြည့်မလားเนาะအခုလိုလူချင်းကောင်စီမှာကြည့်မလားကုလသမဂ္ဂအထွေထွေညီလာခံမှာကြည့်သူတို့နှီးမျိုးစုံတဲ့조사ပေးထားပြီးပြီကျိုးလဲ조사နေကြတယ်နောက်ပြီးတော့ ICJ မှာကြည့်မလားအဲ ICC မှာကြည့်မလားမိမျိုးစုံနဲ့တို့စ조사ထားပြီးသားဒါမဲ့အားလုံးသိတယ်မင်းအောင်လိုက်ပလင်ပေါ်မှာရှိနေသူဘာမှလုပ်မရအောင်ဒါပေမဲ့မင်းတို့တိုက်ပါလို့တော့တို့မပြောဘူးမပြောက်ဝေးဘူးဗောဗျာပြောချင်တာဘာတို့စီးမြင်းရှိတယ်အခုအမေရိကန်သားနိုင်ငံမှာ UK ဝန်ကြီးချုပ်ကိုမင်းမေးပြည်သက်သမ္မတကိုမင်းမေးဒေါ်နယ်ထရန့်ကိစ္စဘာပြောဘာမှမပြောဘူးပြောမှာအမေရိကန်ပြည်တွင်းငါတို့ဝင်မပါဘူးဒါအမေရိကန်ပြည်သူတွေဆုံးဖြတ်သူတို့ပါစပ်ဝင်မပါဘူးမင်းတို့တိုက်ပါလဲမမြောက်ပေးဘူးမတိုက်ပါနဲ့လဲပြောမင်းတို့သဘောမင်းတို့ဆုံးဖြတ်မင်းတို့နိုင်ငံအဲ့တော့ကျွန်တော်တို့ကကိုယ်သဘောနဲ့ကိုယ်တိုက်ဖို့ဆုံးဖြတ်တာဘာလို့လဲမင်းအောင်လိုက်ရှိနေသူ၍မြန်မာနိုင်ငံဟာဘတော်မှနိုင်ငံရေးဆွေးနွေးပွဲနဲ့တွားမရဘူးဘာကြောက်လဲဘာကြောက်လဲအဲ့ဒီနီလန်ကိုအမေရိကန်နဲ့ဥရောပကစ조사ခဲ့ပြီးပြီမဆိုင်ရက်ထောကိစ္စကနေစပြီးတော့ဒေါ်ဆန်းစုကြည်ကိုအထက်တော်လောအမှတ်ကလာညှိပြီးတော့အိုဘားမားတို့လာနှုတ်ပြီးတော့2008ကိုလက်ခံခိုင်းပြီးတော့နိုင်ငံရေးနီလန်နဲ့မင်းအောင်လိုင်းတို့ကိုနေရာတစ်ခုပေးလိုက်တယ်နော်အစီအမှတ်လည်းပြုပေးလိုက်တယ်တဖြည်းဖြည်းချင်းပြောင်းမယ်ဆိုတဲ့ဟာကိုသူတို့လက်တွေ့လုပ်ပြီးခဲ့ပြီးပြီအဲ့ဒါကိုအဲ့ဒီအခွင့်အရေးကိုမင်းအောင်လိုင်းတို့ကညှင်းပယ်ပြီးပြည်သူအားလုံးသဘောတူထားတဲ့နိုင်ငံရေးသဘောတူနိုင်ငံတကာခေါင်းဆောင်တွေကုလသမဂ္ဂတွေနဲ့တကမ္ဘာလုံးသဘောတူထားတဲ့နိုင်ငံရေးသဘောတူညီချက်ကိုမင်းအောင်လှိုင်ကဖေဖော်ဝါရီလ၁ရက်နေ့မနက်မှာတနက်နဲ့အာဏာသိမ်းပြီးဖျက်ဆီးလိုက်တာဖြစ်တဲ့အတွက်တကမ္ဘာလုံးခေါင်းဆောင်တွေစိတ်ဆိုးနေတာအဲ့ဒီတည်းကသူတို့သိသွားပြီးမင်းအောင်လှိုင်တို့ကိုအခွင့်အရေးပေးပြီးပြီးနိုင်ငံရေးရဖြည့်ရှင်းဖို့အဲ့ဒီနိုင်ငံရေးရဖြည့်ရှင်းတာကိုအင်တကာညင်းပယ်လိုက်တာဟာမင်းအောင်လှိုင်တို့အဆုလက်နဲ့ကိုအားကိုလိုက်တာမင်းအောင်လိုက်လို့အုပ်စုမြောက်ပေးနေတာကကြံဖို့ပြီးတော့ကိုကိုကြီးတို့လိုပါတီတွေပြောချင်တာကကိုကိုကြီးတို့လိုပါတီကကမ္ဘာအရေးခင်းတော့သေစာနားမလဲပဲသူတို့မြောက်ပေးနေတာအမှန်ကနိုင်ငံကိုကိုကြီးတို့လိုပါတီတွေအားလုံးဟာဒါတာကျွန်တော်နာမည်မ sorry နာမည်ပါသွားပြန်ပြီဒီရှစ်လေးလုံးပါတီတွေဒီပါတီတွေအားလုံးကဘာဖြစ်သွားလဲဆိုတော့နိုင်ငံနိုင်ငံကသဘောတူထားတဲ့နိုင်ငံရေးအခင်းကြီးတစ်ခုလုံးကိုဒီကြံဖို့ပါတီနဲ့လက်နဲ့ကင်ထားတဲ့ဒီအကြမ်းဖက်အဖွဲ့အစည်းအနာရှင်တွေကဖောက်ဖြက်လိုက်တာကိုပူပေါင်းပါဝင်လိုက်တာသူတို့လက်နဲ့ရေးရတာကိုဒီအနာရှင်တွေကတနက်နဲ့ဖြတ်ပလိုက်တာဒါကြောင့်သူတို့သိတယ်မင်းတို့ပြန်တိုက်မှရမယ်ဒါပေမဲ့သူတို့မပြောဘူးမင်းတို့ဆုံးဖြတ်မင်းတို့ဆုံးဖြတ်မင်းတို့မလို့ကြိုက်တာလို့ဒါပေမဲ့ငါတို့ကနိုင်ငံတကာမှာတန်ရင်းတမန်ကြီးနဲ့ကာကွယ်ပေးမယ်အဲ့ဒီစစ်အနာရှင်တွေကိုစီးပွားရေးရဖိအားပေးမယ်တန်ရင်းတမန်ကြီးရဖိအားပေးမယ်ဖယ်ချင်ပြီးဖိအားပေးမယ်ဒါမျိုးနည်းပဲငါတို့လုပ်ပေးနိုင်မယ်ပြီးတော့မင်းတို့ရွေးချယ်လို့မင်းတို့နိုင်ငံကြီးပြက်စီးသွားတာမင်းတို့ကိစ္စငါတို့ပြောက်ပေးတာမဟုတ်ဘူးအဲ့လိုမျိုးနီးနေတော့ဝေးဝေးနေတာဒါပေမဲ့တို့အားပေးတဲ့နေနဲ့ဥချုံမင်းတို့ကိုထောက်ခံပေးထားတယ်ဒီဘက်တော်လိုင်းရဲ့အဖွဲ့အစည်းတွေကိုတန်ရေးနိုင်ငံကြီးကယက်တီပေးတယ်တန်တမန်ရေးတရားယက်တီပေးတယ်ဒါပေမဲ့စစ်တိုက်ဖို့ကိစ္စကိုကြတော့ non lethal weapon ပေါ့လက်နဲ့မဟုတ်တော့ထောက်ပံ့ပေးမယ်လို့ပဲပြောတယ်ဒါဆိုတော့လက်နဲ့ပေးတယ်ဆိုရင်နိုင်ငံတကာနိုင်ငံရဲ့အစိုးရကနောက်နိုင်ငံတကာနိုင်ငံရဲ့အစိုးရကိုဖြုတ်ချဖို့စ조사တာနိုင်ငံတကာနိုင်ငံရေးမှာဝင်ပါတာဆိုတဲ့တရားဝင်ဆူဆွဲခံမှုကိုတို့လက်မခံနိုင်ဘူးအဲ့တော့ကျွန်တော်တို့ဆုံးဖြတ်တာကျွန်တော်တို့သွားကြတာအဲ့ဒီအတွက်ကျွန်တော်တို့အခုလောက်ရမယ့်အလို့တလောက်ပဲရှိတယ်ဖက်ဒရယ်တွေဘာတွေခဏနေအောင်သူ့ကိုအရင်ဖြုတ်ချလိုက်
သူ့ကိုဖြုတ်ချလိုက်ပြီးတော့ကျွန်တော်တို့ကြံတဲ့အချိန်ကျရင်လက်နဲ့တွေဘေးထားပြီးတော့စီဝေးလောက်ကြတမိုင်းချောင်းတွေဘာတွေပြောကြဗျာအဲ့ချိန်မှာငင်းကြခုံကြထိုးကြကြိတ်ကြကြိုက်တာလို့ပြီးရင်အလုံးသဘောတူပြည်သူကိုချပြပြည်သူဆုံးဖြတ်မှာဘယ်တိုင်းရင်းသားခေါင်းဆောင်မှဆုံးဖြတ်လို့မရဘူးဘယ်နိုင်ငံရေးခေါင်းဆောင်မှဆုံးဖြတ်လို့မရဘူး even ဒေါ်အောင်ဆန်းစုကြည်လည်းဆုံးဖြတ်လို့မရဘူးအမေဒေါ်အောင်ဆန်းစုကြည်လည်းပြည်သူကပဲဆုံးဖြတ်ပါအဲ့ဒီဆုံးဖြတ်ချက်အားလုံးဒီအားလုံးပြည်သူတယောက်ချင်းရဲ့မဲတပြားနဲ့ပဲဆုံးဖြတ်မှာအဲ့ဒီအချိန်မှာအများစုဆုံးဖြတ်တဲ့မဲအတိုင်းပဲသွားမှာတိုက်ပြီအဲ့တော့အများစုဆုံးဖြတ်လိုက်တာကိုအ ਨੇ စုကပဲကျင်တတ်မလဲသူတို့လိုချင်တာမှမရတာအဲ့ဒီအချိန်မှာငါတို့ကမကျင်တတ်ဘူးကွာမင်းတို့ဆုံးဖြတ်ချက်တော့မင်းတို့ကံပြန်နေကွာတနက်နဲ့တိုက်မြင်ကွာလို့ရင်အဲ့ဒီအချိန်ကျရင်ပြည်သူစီအစ်စ်ဖြစ်ပြီးအဲ့ဒီအချိန်ကျရင်အဲ့ဒီအချိန်ကျရင်တော့ကိုလည်းမတိုက်ချင်ကဲကုလသမဂ္ဂကြီးမင်းတို့လာပြတော့ဒိုင်လူကြီးလာလုပ်ပြီးပါလားရှင်းပေးပါလူကြီးကောင်စီကိုတင်မယ်ကိုကိုတိုင်ကတင်တာဖြစ်နေတယ်တရုတ်ကလည်းကန့်ကွက်လို့မရတော့ဘာလို့တရုတ်ကိုကမှကန့်ကွက်ခိုင်းတာအခုတရုတ်နဲ့ရုရှားကဘာကြောင့်ကန့်ကွက်နေလဲမင်းအွန်လိုင်းတို့ကကန့်ကွက်ခိုင်းလို့သူကကန့်ကွက်နေတာအဲ့ဒီချိန်ကျရင်ကျွန်တော်တို့ဒီဖက်ဒရယ်အစိုးရကတရုတ်မင်းဝင်မပါတဲ့ငါတို့ထောက်ခံပေးရပြီမကန့်ကွက်နေဘယ်သူမှမကန့်ကွက်နေအဲ့ဒါသူလူကြီးကောင်စီကအမိတ်ကြမယ်အဲ့ဒီအမိတ်ရခဏတော့ထိတ်သိမ်းတက်ကြီးရောက်လာပြီးတော့ခဏတော့အငင်းပွားမယ်အဲ့ဒီပြန်တိုက်မယ်အဖွဲနဲ့ကျွန်တော်တို့ဖက်ဒရယ်တက်မတော်ကြားထဲမှာသူကကြားနေပြီးတော့သူကဖြေရှင်းပြီးတော့အဲ့တော့ဒါဒီကျွန်တော်နားလည်ထားတဲ့ကျွန်တော်တို့သွားမယ်မဟာဗျူဟာပဲအဲ့တော့အဲ့ဒီမဟာဗျူဟာပဲကျွန်တော်တို့ဆက်သွားမှာเนาะဒါကြောင့်ကျွန်တော်ဒါလေးကိုရှင်းပြလိုက်ပါတယ်ဂျေစုအများကြီးတင်ပါတယ်ကျွန်တော်လည်းအလုပ်သွားမှာဖြစ်ပါတယ်ဂျေစုအများကြီးတင်ပါတယ야봐봐비저거앱돼리라트랜스퍼하려고다래삐다비아롱맹글라바예수많이띵마래ဒါကျွန်တော်တို့နိုင်ငံရဲ့အနေထားပါเนาะတခြားနိုင်ငံကတော့တို့ကျွန်တော်အချောင်းမျိုးရှိတယ်ပေါ့เนาะတို့နိုင်ငံတွေနောက်မှာနိုင်ငံကြီးတွေနိုင်ငံအစိုးနိုင်ငံတွေဝင်ပါနေတာရှိတယ်ပေါ့ဒါကျွန်တော်တို့ရဲ့လက်ရှိအနေထားပါကျွန်တော်တို့လက်ရှိအနေထားဒီကျွန်တော်တို့ဒီတိုင်းပြည်မှာစွာနေတဲ့လက်နက်ကင်ပြီးစွာနေတဲ့လူအရင်ဖယ်ရှားရတော့မှာဘယ်သူမှလာမဖယ်ရှားပြင်းကိုယ့်ကိုဖယ်ရှားမှာအဲ့တော့တရုတ်ကလည်းဘာမှမတားနိုင်ဘူးတရုတ်ကလည်း तू နိုင်တယ်လို့လိုက်ပြောတာပဲရှိ तू မတားနိုင်ပါဘူးဟိုကိုယ့်ကိုဖယ်ရှားပြီးတော့ကိုယ့်ချင်းချင်းဖြစ်တာဖြစ်နေတဲ့ဒီအကြံပေးတက်ကတက်သားတွေကလည်းလက်နဲ့ချတာတွေအလေးဝင်တာတာလုပ်ရင်သူတို့တိုက်ပြီးမဲ့လို့မရှိသူတို့လည်းပြုတ်ပြီးပဲအဲ့ဒီချိန်ကျမှသူတို့ဖယ်ရှားပြီးမှနိုင်ငံရေးဆွေးနွေးပွဲနဲ့ကျွန်တော်သွားကြည့်နေဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီဖက်ဒရယ်အစိုးရတွေဖက်ဒရယ်ပြည်နယ်တွေနဲ့ဆက်ချီတက်ကြတာပေါ့ဒါပေမဲ့အဲ့ဒါတွေအားလုံးဒီဖြည့်ရှင်းလို့ရတယ်ဒါပေမဲ့ကြားထဲမှာအဲ့ဒီဒီအဓိကကျွန်တော်တို့ focus လုပ်ရမှာကကျွန်တော်ပြောတဲ့ရင်းနှင်ရာစီမံချက်ပဲအဲ့ဒီတက်ရင်တက်ရင်နေအကုန်သိရမှာပြီးမြို့တွေသိမြို့တွေမသိချင်းနေရင်းနေတိုက်ရမှာအဲ့ဒါအဓိကချက်ပဲအဲ့ဒါမလုတ်ဘဲနဲ့အာနာရှင်နဲ့ပေါင်းစားဖို့အာနာရှင်နဲ့ပေါင်းရွေးကောက်ပွဲလို့အာနာရှင်အသက်သွင်းဖို့လုပ်တဲ့အန္တမများသည်ကျွန်တော်တို့ရဲ့ရေမတ်ချက်မဟုတ်ဘူးလားကျွန်တော်တို့ရဲ့ပုံမြန်သူပဲအဲ့ဒါကိုပဲကျွန်တော်မိမောင်းထုတ်ပြောချင်တော့အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်